အားလုံးမင်္ဂလာပါ Improvia English Channel ကနေကြိုဆိုလိုက်ပါတယ်ကျမတို့နေ့စဉ် meeting တွေ activity တွေ webinar seminar စသဖြင့် event တွေကျင်းပတဲ့အခါမှာ presentation တွေ public speaking တွေလုပ်ရပါတယ်ဒီနေ့ video လေးမှာတော့ဒီလိုမျိုး presentation တွေ public speaking တွေလုပ်ရတဲ့အခါအသုံးဝင်တဲ့လိုအပ်တဲ့ slide တွေကိုအကျဉ်းနိုင်တဲ့ application software ကြောင့်ကို share လုပ်ပေးသွားမှာဖြစ်ပါတယ်ဒီနေ့software လေးကတော့ Google Slide ပဲဖြစ်ပါတယ် Google Slide က PowerPoint နဲ့ function တွေ user interface တွေလုံးဝနှီးပါဆင်တူတယ်လို့ပြောလို့ရပါတယ် Google Slide ကတော့ပို့ပြီး user friendly ဖြစ်တယ် Chrome version နဲ့ Google ကသွင်းစရာမလိုဘူး offline လည်း edit လို့ရတယ်လို့ online လည်း edit လို့ရတယ်တခုပို့ပြီးတော့အသာရသွားတာက PowerPoint နဲ့ edit မယ်ဆိုလို့ရှိရင် save ထားတယ်မဟုတ်လို့ရှိရင်ပြီးပြတ်တာတို့အရေးဖြစ်သွားလို့ရှိရင်ကို edit ထားတဲ့ဟာတွေအကုန်လုံးပျောက်သွားတဲ့အခြေအနေတွေဖြစ်သွားပါတယ် Google Slide ကတော့ online နဲ့ edit မယ်ဆိုရင်ကိုယ့်ရဲ့ drive တခါတည်း save ပြီးသားဖြစ်တဲ့အတွက်လို့ edit ထားတဲ့ဟာတွေပျောက်သွားမှာ save ဘူးစရာမလိုတော့ပါဘူးနောက်ပြီးတော့ဒီတခြားတွေနဲ့လည်း share ပြီးတော့တပြိုင်တည်း edit လို့ရတာကြောင့်လည်း team နဲ့လုပ်မယ်ဆိုလို့ရှိရင်အတော့ကိုအဆင်ပြေပြီးတော့ effective ဖြစ်စေတဲ့software လေးတစ်ခုဖြစ်ပါတယ်ဒါဆိုရင်ဒီနေ့မှာGoogle Slide ကို laptop မှာဘယ်လိုမျိုးအသုံးပြုသွားမလဲဆိုတာကိုကျွန်မနဲ့အတူတူကြည့်လိုက်ကြရအောင်အဲ့တော့ Google Slide ကိုအသုံးပြုတဲ့အခါမှာ mobile မှာအသုံးပြုမယ်ဆိုလို့ရှိရင်တော့ဒီ Play Store တော့လကောင်းတခြားတော့ဒီ app download လို့ရတဲ့ website ကနေပြီးတော့လည်း application ကို download ပြီးတော့မှအသုံးပြုလို့ရပါမယ်ဒီ laptop မှာဆိုရင်တော့browser နဲ့တစ်ခါနဲ့တန်းပြီးတော့သုံးလို့ရတယ်ဒီ website ကနေပြီးတော့လေ Google Slide ကို down ပြီးတော့ကိုယ့်ရဲ့ computer မှာ shortcut တင်ထားပြီးတော့လေသုံးလို့ရတယ်လို့ဒီ browser မှာပဲပေါ့နော် browser မှာပဲကိုယ်က share ပြီးတော့ဒီကောင်လေးကို bookmark လုပ်ထားပြီးတော့လေသုံးလို့ရတယ် browser မှာဆိုရင်တော့ပို့ပြီးတော့အဆင်ပြေလွယ်ကူစရာပေါ့နော်အဲဒီ Google Slide နဲ့ဟိုသုံးလို့ရတဲ့ဒီ browser တွေကတော့အဓိကအပြင် Chrome ပေါ့နော် Chrome ကသုံးရတာပို့ပြီးတော့လဲပူတယ်သူစီမှာဆိုရင်တခါတည်းဒီရေစုနဲ့ပတ်သက်တဲ့ application တွေအကုန်လုံးပါပြီးသားဆိုတော့ပို့ပြီးတော့လဲကူအဆင်ပြေစေရပေါ့နော်ဒါကြောင့်မို့လို့ပထမအဆုံးအနေနဲ့ဒါ Google Slide ထဲကိုဘယ်လိုမျိုးသွားမလဲဆိုတော့ Google ကနေပြီးတော့ search bar မှာ slide Google Slide ဆိုပြီးတော့လဲရှာလို့ရတယ်လို့ဒီဘက်ကဒီ icon လေးမှာလဲGoogle Slide ကိုလာပြီးတော့ရှာလို့ရတယ်ဒီ icon လေးတဲမှာဆိုရင်တော့ဒီ Google နဲ့ပတ်သက်တဲ့ application နဲ့အားလုံးတနေရာထဲမှာပဲတွေ့နိုင်တယ်ပေါ့နော်နောက်ပြီးတော့ဒီ app ဆိုတဲ့အထဲမှာလည်းလာပြီးတော့ရှာလို့ရတယ်ဒီ app ဆိုတဲ့အထဲမှာကကြတော့ तू ကတချို့ laptop တွေကဒီ Google Slide တို့နောက်တဲ့တခြားပေါ့နော် Google Sheet တို့ Google Docs တို့ဒါမျိုးတွေမပါတတ်တာမျိုးရှိရယ်ပေါ့နော်ဒါကြောင့်မို့ဒီ app နဲ့ဆိုရင်တော့ထပ်ပြီးတော့ဒီ Chrome နဲ့ကိုဒီ app လေးထပ်ပြီးတွင်းရတယ်ဆိုတော့နည်းနည်းလေးတော့အလုပ်အဆင်တွေပို့ပြီးတော့များရယ်ပေါ့နော်ဒါကြောင့်မို့လို့ဒီကနေတော့သုံးဖို့တော့သိပြတော့ confirm မပေးဘူး search bar အနေနဲ့သုံးဝင်ပြီးသုံးလို့ရသူဒီဒီကနေသုံးရင်တော့ပို့ပြီးတော့ဒါအဆင်ပြေတာပေါ့နော်ဒါကြောင့်ဒီကနေသုံးဖို့တော့ comment ပေးပါတယ်ဒါကြောင့်ကျွန်မဒီကနေပြီးတော့ Google Slide လေးကိုရှာလိုက်ပါမယ်အဲ့မှာ Google Slide လေးတည်ပြီဆိုတော့ကျွန်မတို့ slide ထဲဝင်ပြီပေါ့နော်ကျွန်တော် slide ထဲဝင်လာတဲ့အခါမှာဒီအောက်မှာဆိုလို့ရှိရင်ဒါကျွန်မတို့ဒါလုတ်ထားတဲ့အရင်ကလုတ်ထားတဲ့ slide တွေပေါ့နော်အဲကဲကိုကတခါမှ slide ကိုအသုံးပြုလို့ဆိုရင်တော့ဒီအောက်မှာဘာမှရှိမှာမဟုတ်ပါဘူးဒါဆိုရင်ရင်ဆုံးဒီ Google ကနေပြီးတော့ပေးထားတဲ့ template လေးတွေကိုကြည့်ရအောင် template လေးတွေက template ဆိုတာကတော့သူ့မှာရှိပြီးသား design ကိုကိုကအဲ့ထဲမှာဝင်ပြီးတော့ edit ရုံပဲကိုယ်တိုင်ထပ်ပြီးတော့ create လုပ်စရာမလိုဘူးပေါ့နော်ဒါကြောင့်မို့ဒီ template gallery မှာဆိုလို့ရှိရင်လည်းအများကြီးရှိတယ်personal နဲ့ပတ်သက်ပြီးတော့ပဲကိုကလုပ်မလား general presentation ပဲလုပ်မလား work ပဲလုပ်မလားပြီး case study နဲ့ပတ်သက်တာတွေပဲကိုကလုပ်မလားဒါမှမဟုတ် education နဲ့ပတ်သက်တာတွေပဲကိုကလုပ်မလားဒါမျိုးပေါ့နော် template တွေအများကြီးရှိတယ်ဆိုတော့ကကျမတို့အခုအားလုံးကိုဒီခြေခံနေစာပြောပါနော်အသုံးပြုနည်းကိုပြပြီးမှဖြစ်တဲ့အတွက် blank ကိုရင်ဆုံးရှုလိုက်ပါမယ်အဲ့ဒါ blank လေးရသွားပြီပေါ့နော် blank လေးရသွားပြီးရဲ့ခါမှာ तू ကပထမဦးဆုံးဘာမှမလုပ်ခင်ပထမဦးဆုံးဘာမှမလုပ်ခင်မှာ तू team လေးတွေရွေးခိုင်းနေပေါ့နော်ကို
โอ้ไอ้เดียเทมเนี่ยต้องรู้ยาร์เลยดามุกก็กูที่ shape ดี element เนี่ยเปลี่ยนมีการ create โลกชิ้นเลยยาร์เลยส่วนดีเด็กก็ดีเด็กก็ตอนนี้ดีเทมเนี่ยต้องไล่ไหมวะเนาะส่วนดีเทมเนี่ยต้องไล่วิโก้ก็ไม่รู้อะไรเปลี่ยนชิ้นเนี่ย solution เนี่ยเปลี่ยนเลยยาร์เนาะที่มาลาบีก็เปลี่ยนเลยยาร์เลยที่ทำเปลี่ยนได้วะเนาะส่วนตอนนี้กูไปต้องไหมเราไม่รู้อะไรเลยไปทารุยาเลยแล้วเช่นนั้นทุกคนดีเทมมาบ่เนาะ import team สวัสดีแล้วก็นี่มี team ก็เลย import ลงรุยาเลยบ่เนาะก็บางทีก็ดี import ลงรุยาเลยเดี๋ยวมี team เลยก็ใช่แล้ว import team ลงเดียกันมาเปลี่ยนลงรุยาเลยส่วนก็ยังเล่าท้าวอยู่เลยวะเนาะก็ยังเล่าท้าวอยู่เลย presentation เนี่ยนี่ไงเทมเนี่ย import ตัวนี้เลยอะไรดาวมูลเชนเนี่ยก็ยัด device มาใช่เลยเทมกูวะเนาะกูทุกคู่เว็บไซต์กันนี่วะดี template เว็บไซต์เดียร์เลยออนไลน์มาอันยังใช่ป่ะเลยสุดท้ายนี่เลยชาร์บิโอก็ที่มาลาบิโอ import ลงเลยอะไรสุดท้ายเรา import เลยลงเลยอะไรที่อ่ะใช่หาเลยเลยกูต้องนี่อะไรวะเนาะแต่จะเปลี่ยนคำว่าอย่างเช่นสมมติเนาะสไลด์กูยังดีเทลมาสารีบารีป้ามามาเอ็ดดิ้งขึ้นมาตัวสิมาชี้เลยฟีเจอร์เลยดิยูสาร์อินเทอร์เฟซเลยดิกูยังต้องเช่นแบบนี้ไหมส่วนที่เอาสมมติว่าเนาะเอาสมมติเรียกอะไรเอาสมมติเรียกอะไรว่าเนาะดัลี่อากริปดีกว่าดัลี่โซลูชันเนาะดัลี่อาจจะรอที่ว่าก้าจีจีก้าจะรอที่ว่าก้าฮัลลี่ก้าจะรอสไลด์ก็ต้องคู่เช่นเดียวกันเนาะต้องคู่เช่นเดียวกันพอมีอะไรปนกันดีที่ว่าก็หาจารอกริปปนกันได้มีอะไรมาก่อนเนาะช่วยทำให้มีอะไรมาไหมโอเคถ้าเป็นกริปปนกันดีกว่าเนาะต้องคู่เป็นมีอะไรถ้าต้องคู่เป็นสีเดียวกันเนาะต้องคู่ได้นอกจากสไลด์ที่เทมเป็นโซลูชันเนี่ยไอ้มาลาบีก็พอไหมไอ้ดอกว่าที่มาเล็กกริปปนกันอยู่เลยจีรุยาเอ๋ส่วนไอ้มาไอ้ยังต้องสไลด์กูนอกคู่ถัดไปก็ดูเหมือนกันเนาะทีแรกมาบ้ามันรู้ดีสไลด์ก็ต้องคู่เราดูจริงจริงดาวกูดาวที่ฮาร์ลีย์โอ้สลับแมปเลยใช่ไหมไรท์เลท้าวนี่อะไรมาแค่ชี้เลยแค่สัวก็รอดิสไลด์กูเพลย์ได้ด้าก็ปีสัวก็รอดิสไลด์กูก็ปีเราด้าเพสก็ดิสไลด์กูเตรียมยอดเพสเราด้าไอ้ดอกกีบอลช็อคก็ส่วนคอนโทรลซีคอนโทรลบีเนี่ยตัวลีอาร์เอ็กซ์ก็ส่วนคอนโทรลเอ็กซ์เนี่ยตัวลีอาร์เอ็กซ์ so page without formatting นะจ๊ะรอที่คุณน่ะเอาไปมาลาไม่วันน้อยที่มา format ตัวลี format ลูกจ้าก็ลาย format ลูกจ้าตัวลีปาไม่วันน้อยจ๊ะรอไอ้ห่าวเลยตัว format มาปาไปเนี่ยนัวลาวันน้อยดูซะซะเช่นปามา format ลูกทารีซาทารี shape ที่ก็ลายได้ตัว page ลงน่าเลยจะ delete ลงลุยอาร์เอ็กซ์เป็นอะไรก็ว่าจะเราที่มาที่การเปลี่ยนนะที่ new slide เนี่ย duplicate slide เนี่ย skip slide เก็บวะเนาะที่ต้องคนที่การเปลี่ยนนะส่วน new slide ขอไหม slide จะลงเช่นนี้ด้วย new slide ขอมาไหมโอเคเราจะเรียก new slide วะเนาะ new slide ของมาตัวพามาไม่ใช่วพามาไม่ใช่วะเนาะมาพามาตัวมาไม่ใช่วลูกจีเอาบางสามาเลยปอมดีวทำอยู่ new slide ขอเลยอะไรแกก็ dislike กูคุณอ่ะแค่อย่างนี้เลยป่ะไหมคลิกดูอันใดเดียวเลยป่ะไหมอะไรบางอย่างนี่ก็ว่ารู้จริงๆส่วนเนาะที่ duplicate slide บ่เนาะ duplicate slide สว่าก็ที่ copy กูไม่ design กูลงว่าถ้าดูจังเนาะที่ที่ slide คู่กูลงว่าถ้าดูจัง copy กูเลยนะดาว duplicate slide ลูกคอเลยบ่เนาะสว่าแล้วเรา duplicate slide เลยไหมส่วนที่บางอย่างใดนี่ปล่อยที่บางอย่างใดนี่เราแท้ slide คู่จังเลยบ่เนาะสว่าคุณอ่ะ duplicate slide มีอะไรคำว่า skip slideskip slides ก็จะรอ dislike ก็ highlighter วะเนาะ highlighter ที่ฮาร์ลีย์กูรอนอกที่ present ลงได้ขาจะรู้เช่นฮาร์ลีย์เนี่ยเจอเปลี่ยนไปไหมส่วน skip slides ก็จะมันยังต้องมาทำมาก็ dislike ดีกูที่ presentation นี่เนี่ย meeting เนี่ยมา present ลงได้ขามา high highlighter วะเนาะที่ฮาวมันเปลี่ยนที่ participant นี่บอกว่าเนาะมันเปลี่ยนเรากูแต่ที่ skip slides ลงไปวะเนาะที่ก็ที่skip slide นี่ดูว่าจะมาลุกดอลุกท้าไล่ไหมทำให้ดี present ลุกได้คำว่าปูเยี่ยมเนี่ยตามไม่วะเนาะสถานที่ skip slide ลุกท้าไล่ไหมที่เราบอกนั่นนี่ปอมไหมแล้วสิ this slide กูลงว่ากูว่าเพราะเราเนี่ยไหมกูดูได้ที่อันนี้อาจจะเนี่ยไหมแต่แค่นั้นมีเดียมา present ลุกได้ขาดสิ่งนั้นท้าเรื่องมันเนี่ยท้าเรื่องจอดาไม่วะเนาะสถานที่ใช่ไหมนอกจากนั้นเอาก็จะรอดี background background เนี่ยเชิงลุยอะไร
เลี้ยวดีเลยกว่าเลี้ยวดีเลยลงดูยาเอ้ยปีเทมเทมนี่เลยตอนเลี้ยวบ่เนาะเทมเทมคุณอะไรมีบ่คุณอะเทมลีลีคุณอะเทมเทดาลีเดียวเทมยาเด้อะไรใช่ไหมสวัสดีอ่ะพ่อมาเลยป่าวมาบ่เนาะดีเทมแบ็กกราวด์ดูแอปพลายเลี้ยวดูดีเทมเดนูก็มีนอกแทบเปรียบเทียบตอนไม่หายเลยไปสวัสดีได้ไหมเบ้ใช่ไหมเปรียบเทียบเลยไหมปี transition เลยโทนี่ละก้าวไปบ่เนาะเออเราเปรียบ dislike กูเนี่ย move to end เนี่ย move to end สระก็ที่เอาไปกูบ่เนาะเอาส่งไปกูช่วยไรจ้ะเออช่วยไรเด็กขามาเอาส่งเพื่อตายเออ dislike ก็เอาส่งเพื่อเนี่ยเดี๋ยวเอาส่งเพื่อช่วยเจนละโอเคช่วยเจนมาสิเอาส่งเพื่อช่วยไรถ้าเราหน้า slide กูดูนะปี slide กู duplicate เราจ้ะ slide กู skip เราจ้ะบ่เนาะเพื่อขามา dislike เนี่ยเป็นตัวบีออร์ได้เปียตัวบีเอขามาที่พอผ่านเรื่องจังหวะเช่นเปียบีบ้างไหมอีก2บาร์สลีบ่เนาะ2บาร์สลีกูชิมยาไปบ่มั้ยโอเคปรมาวุฒิมีอะไรดาลีอ่ะเราคุณน่ะดีสไลด์กูสลัมัดเดยอไรท์คลิกทอดเดไอ้ปုံสันเนี่ยไอ้ปုံสันมาป่าได้ดีนิวสไลด์บ่เนาะนิวสไลด์เนี่ยตัวปုံสันเนี่ยคัดสินเสร็จมั้ยตัวจ้ะတော့เลเยอร์ติมาตะคาได้ย้วยပြီးတော့လုပ်လို့ရတယ်เลเยอร์ဆိုတာကတော့ဒီပုံဒီမှာမြင်ရတဲ့ဟာပေါ့နော်မခန်းအောင် shape လေးပါမယ်ပြီးလို့ရှိရင်စာရဲ့စာရဲ့ပေါင်လေးရဒီပုံစံလေးအောက်ကတော့ဒီရောင်လေးဒါမျိုးကို layout လို့ခေါ်တာပေါ့နော်ဆိုတော့အဲ့ layout ပုံစံတိုင်းဒီကိုယ်ဟာကြိုက်တာမျိုးကိုရွေးလို့ရတယ်ဒါလေးကတော့ဒါခုန slide ပို့ပြီးတော့ထည့်တဲ့ဟာလေးပေါ့နော် slide တက်ထည့်တဲ့ဟာလေးဒီဘက်ကတော့ဒီဘက်ကတော့ undo ပေါ့ဒီဘက်က undoဒီကို slide ဒီတခုခုလုတ်ပြီးတော့အနောက်ကိုပြန်ရွှေ့ချင်တယ်ကိုတခုလုတ်တာမှားသွားတယ်ပေါ့နော်အဲ့တော့နောက်ကိုပြန်ရွှေ့ချင်တယ်ဆိုလို့ရှိရင် undo လုပ်လို့ရတယ်ကိုလုတ်တဲ့ဟာကိုကိုနောက်ပြန်လုတ်တဲ့ဟာကို shape ကိုပြန်ရွှေ့ချင်ရင် redo ပြန်လုပ်လို့ရတယ်ပြီးဒါလေးကတော့ print ပေါ့နော်ဒီ slide ကို PDF အနေနဲ့ထုတ်လို့ရလို့ print နဲ့ထုတ်လို့ရတယ်ဒါလေးကတော့ paint format ပေါ့နော်အခုတော့ဒါမပေါ်လာသေးဘူးဒီအမဲအောင်လေးပေါ်မလာသေးဘူးတကယ်တမ်း paintสาดาတွေကို edit လုပ်တော့မှပေါ်လာမှာပေါ့เนาะဒါလေးကကျတော့ zoom ဒါလေးကတော့မြားမြားလေးပေါ့เนาะမြားလေးဆိုဆက်လက်ပါဒီမှာဆက်လက်လုပ်ထားရတဲ့အတွက်ဒီမှာအဝိုင်အောင်လေးပုံစံဒီပေါ်နေရခဲဆက်လက်မလုပ်ထားလို့ဆိုလို့ရှိရင်ဒီမှာအယောင်လေးဘာမှမရှိပေါ့เนาะပြီးရင်ဒီဘက်လေးက text လေးပေါ့เนาะ t လေး t လေးဆိုတာကဒါ text box ပါ text box ကဒါလေးကိုပြောတာပေါ့เนาะ click to add title ရဲ့ဒါလေးအဲ့ဒီကို text box လို့ခေါ်ပါတယ်စာရေးကြိုက်ပြီးထည့်လို့ရတဲ့ box ပေါ့เนาะ text box ပြီးရင်ဒီဘက်မှာတော့ဒါ image တွေပေါ့เนาะပုံလေးတွေထည့်လို့ရတယ်ပုံထည့်တဲ့အခါမှာဘယ်အနေထည့်မလဲကွန်ပျူတာအနေထည့်မလားကြိုက်တာအနေထည့်လို့ရတယ်ဆိုတော့အဲ့ဒီအကြောင်းကပြောတဲ့အခါမှာဒါလေးကိုဆက်ပြီးတော့အသေးစိတ်ပြောပြပေးမယ်ပြီးရင်ဒီဘက်မှာတော့ shape လေးထည့်တာပေါ့เนาะ shape လေးတွေဒီမှာမြင်ရသလိုပဲ set line လေးတော့ဒါမျိုးလေးတွေပေါ့เนาะနောက်ဒီဘက်ကကျတော့ line လေးရှိမယ် line ပေါ်မှာတော့ line အဖြောင်းကိုတွန့်တွန့်ဒါညွှန်ရည်သူကြိုက်ဆိုကိုကအတက်လုံးလို့ရတယ်ပြီးဒီဘက်ကတော့ comment comment ကဒီကိုရဲ့ slide မှာ comment ပေးလို့ရတယ်ပေါ့နော်ပြီး background ဒီ background ကိုကိုကလည်း change လုပ်ရတယ်ခုနလေးအောက်ကတော့ကျွန်မပြောတဲ့လေးအောက်လေးပေါ့နော်နောက်ခုနပြောခဲ့တဲ့လေးအောက် theme ကလည်းကျွန်မခုနပြောခဲ့တဲ့ theme transition ကဒီ page တစ်ခုနဲ့တစ်ခုကြားပေါ့နော် page တစ်ခုနဲ့တစ်ခုဆိုတာက slide တစ်ခုနဲ့တစ်ခုကြားပေါ့နော်ဒါဆိုရင်ပို့ပြီးတော့ရေးသားလိုက်မယ်ဒီ slide 1နဲ့2ကြားမှာဘယ်လိုပုံစံလေးသွားမှာလဲအာ fake ပေါ့နော်ပျောက်ကအပျောက်ကနေပြီးတော့ပေါ်လာမှာလားဘေးကနေရွှေ့လာမှာလားအပေါ်ကနေကျလာမှာလားဒါမျိုး transition ကိုလည်းဒီ Google slide မှာလုပ်လို့ရတယ်ဆိုတော့ဒါလေးတစ်ခုချင်းစီကျွန်မပြပေးသွားမယ်ဆိုတော့ပထမဆုံးဒီဘက်ကဟာလေးပေါ့နော်ဒီဘက်ကဟာလေးဒီဘက်ကဟာလေးမှာ new slide new slide ဆိုလို့ရှိရင်ကိုယ်တွေထည့်ချင်လို့ရှိရင် keyboard shortcut နဲ့ control m ရှိတယ်ဆိုတော့ new slide ဒီမှာအဲ့ new slide လေးကိုနှိပ်လိုက်ရင်တော့သူကဒီပုံစံတိုင်းလေးကိုကတော့ထပ်တူညီကျလေးဟောဖြစ်ထပ်တူညီကျလေး slide ထပ်လုပ်ပေးရဲ။အဲဒီဘက်က new slide with layout ပေါ့နော် new slide with layout မြားလေးပေါ့ဒီဘက်ဘေးကမြားလေးကိုနှိပ် click လိုက်တဲ့အခါမှာတော့အဲ့မှာ layout ပုံစံလေးပေါ်လာတယ်ခုနကကျွန်မပြောခဲ့သလိုပေါ့နော်ဒီခရမ်းရောင် shape တို့ပါတော့ကပုံစံလေးတွေပြောင်းပါတယ်အဲ့ဒီပုံစံလေးတွေကိုလည်းကျွန်တော်တို့ယူလို့ရတယ်ဆိုတော့ကျွန်မကဒီပုံစံလေးလိုချင်တဲ့အတွက်ဒါလေးကို click လိုက်မယ်အဲ့ဆိုရင်ဒီပုံစံလေးရသွားပြီ။ပြီးရင်ကျမတောင်မလို့ခြင်းဘူးအဲ့ဒီပုံစံမလို့ခြင်းဘူး။နောက်တစ်မျိုးပြောင်းခြင်းတယ်။ဒါပေမဲ့ကိုက
ลบิได้พี่นี่มีบรูพี่อ่ะไหมแค่ลุยแค่เชนลุยเชนเนาะดีฮะดีคู่หาลิสเซอร์ลูกค้าสมัยนี้ไอ้หาลิตลี่ในไลน์เนาะแค่ต่อเลยแค่ต่อไอ้วันนั้นคุณจะมาคีบกันตลี่เลยได้จ้ะเอ้ยดีบ้างก็ดีไรก์เลทเอาไปอ่ะตลี่เลยยายเนาะโอเคดีนะคู่แค่ต่อเลยจะมาก็มาพี่พี่มีเลยดีสไลน์นะคุณลองเปลี่ยนลูกเจเนสันนี่คุณอ่ะแอนดูโอเปลี่ยนลูกยายเลยဒီမှာလဲလာနေလို့ရတော့ keyboard shortcut ဆိုရင်လဲ control z နဲ့ကိုကပြန်ပြီးနောက်ရွှေ့လို့ရတယ်။ဒါကြီးကိုကဒီဟာလေးကတော့မှန်ဖြတ်တာမှန်တယ်ဟုတ်တယ်ဆိုလို့ရှိရင် redo ပြန်လုပ်ပြီး redo ပြန်လုပ်လို့ရှိရင်ခုနကလိုပြန်ပြတ်သွားတယ်ပေါ့နော်။ကျောင်းကဒီ slide နှစ်ခုလုံးလိုချင်တဲ့အတွက်ကြောင့်မို့လို့အမ်ဒီ undo ပြန်လုပ်လိုက်မယ်။ပြီးရခါမှာဒီ paint လေး paint ဆိုတာက sorry paint မဟုတ်ဘူးနော်။ paint ကတော့PDF ဘာကိုပြောခဲ့လို့မျိုး PDF ထောင်းတာပေါ့နော်ကိုလုတ်ခဲ့တဲ့ slide လေးတွေကိုသူက PDF အနေနဲ့ထောင်းလို့ရတယ် PDF အနေနဲ့ထောင်းတဲ့အခါမှာလည်းသူက pages မှာဆိုရင်အကုန်လုံးလားmarking ကဏ္ဍလားစုံကိန်းကဏ္ဍလားဒါမှမဟုတ်ရှင် custom custom ဆိုတာကိုလိုချင်တဲ့ page ပေါ့နော်ဥမာ slide number 1ကိုလိုချင်တယ်ဆိုလို့ရှင် custom မှာ slide number 1ကိုလိုချင်တယ်ဆိုရင် slide number 1လို့နှိပ်လိုက်ရင်ဒါပုံမှန်လို့ရတယ်slide number 1နဲ့လာလို့ရှိရင် slide number 1ပဲပေါ်လာတယ်။ cos slide number 1မဟုတ်ဘူး။အဲ1လဲလိုချင်တယ်။ file နဲ့လိုချင်တယ်ဆိုရင်1နဲ့ file နဲ့1နဲ့ file နဲ့ပေါ်လာတယ်။အဲ့ဒီမှာလဲသူကဘာရွေးလို့ရတယ်လို့ဒီမှာပေါ့နော်။ဒီမှာ Microsoft to PDF လေးရွေးလို့ရတယ်။ PDF အနေနဲ့လဲရွေးလို့ရတယ်။ဒီ scene mode ကတော့ကိုယ်နဲ့ဒီ printer ပေါ့နော်။ printer နဲ့လဲသူချိန်လို့ရတယ်။ scene mode ကတော့အဲ့ဘိုင်းနေပေါ့နော်။ဆိုတော့ဒီ mouse setting မှာဆိုလို့ရှိရင်လဲသူ paper size ကိုကွာချိန်လို့ရတယ်။လာတိုင်းမလို့ခြင်းဘောတော့မလီဂယ်နဲ့သွားခြင်းနဲ့စီလီဂယ်ပုံစံနဲ့အပြစ်သွားတယ်လီဂယ်နဲ့ဆိုရင်တော့နည်းနည်းလေးပို့ပြီးတော့4000 rectangle လေးကြရပြောရမလားအစီအစဉ်လေးကြရပြောရမလားဒါမျိုးလေးဖြစ်မယ်ဘောနော်အခုမှလီဂယ်မလို့ခြင်းဘူး A5 လို့ခြင်းနဲ့ဆိုရင် A5 ပုံစံဖြစ်သွားတယ်ဒီမှာစာရေးမထည့်တော့သိပြီးတော့မပေါ်လင်းဘောနော်အဓိကဒီခဲအောင်လေးကြီးပေါ့ပေါ်လင်းအောင်ဒီဘက်က3လေးပါထည့်ပြလိုက်မယ်အဲ့ဒီတော့နည်းနည်းပေါ့မယ်โอเคအဲ့ဒီဒီပေါ်မှာဒီမှာစာရှိမယ်ပေါ့နော်ဒီကနေဒီထိကဒါ slide ရဲ့ slide ဒီကနေဒီထိကဒါကိုယ့်ရဲ့တကယ် edit လုပ်ထားတဲ့ slide အပေါ်ကဒီဘက်ဘေးကပုံနေတဲ့ဟာကြာသူ့ရဲ့ size size ပေါ့နော်အဲ့တော့ဒီမှာကျွန်မကမလို့ခြင်းဘူး paper size ကို5ဒီ5နဲ့ဆိုရင်လည်းမလိုချင်သေးဘူးနည်းနည်းလေးဟောဖြစ်နေတည်းဆိုတော့ legal legal site နဲ့လုပ်မယ်ဆိုတော့ legal site ဆိုလို့ရှိရင်ဒီမှာဆိုရင် legal site ကကျွန်တော်လိုချင်တဲ့ပုံစံလေးနဲ့နည်းနည်းလေးနည်းနည်းပဲကွာရယ်ပေါ့နော် domain name နဲ့လည်းကွာ site တွေကိုပြန်ရွေးလို့ရတယ်ကို print ထုတ်ခြင်းပြီးဆိုရင်တော့ print ကိုနှိပ်လိုက်ပေါ့နော်ထုတ်ခြင်းဆိုရင်တော့ cancel ပေါ့ okay ဒီဘက်က paint format paint format ကိုပြောပါစေဒီမှာစာလေးရေးဖို့လိုမယ်အဲ့တော့ဒီမှာဒီ slide လေးကိုလုပ်မှာကဘာတက်လုပ်မှာလဲဆိုရင် flower shop တက်လုပ်ပါ flower shop ဆိုဒီ flower shop ဟုတ်က get what you want ဟုတ်ပြီဒီ flower shop လေးနဲ့ပတ်သက်ပြီးတော့ကိုက presentation လုပ်ခြင်းနဲ့ slide လုပ်ခြင်းနဲ့ဆိုတော့ခေါင်းစဉ်လေးဒါလေးတက်လိုက်တယ်ဆိုတော့အဲ့ဒီမှာကိုကဒီ flower shop ကိုဒီ flower shop ကိုဒီ get what you want ပုံစံမျိုးဒီလောက် size ဒါလား default ဒီ size နဲ့လိုချင်နေဆိုရင်ဒီမှာ select map ပြီးရင်ဒီမှာ paint format ရှိရဲ့အဲ့ဒီ paint format လေး click ထောက်ပြီးရင်ဒီဘက်မှာဒါလေးကိုပေါ့နော်ဒီညားလေးပေါ်လာရင်လည်း click ထောက်လို့ရတယ်ခါစာလေးပေါ်လာလို့ရှင်လည်းခါစာကိုအပြည့်ဒီဆွဲလိုက်လို့ရတယ်ဒါဆိုရင်ခုနလိုမျိုး get what you want လိုမျိုးလုံးဝ send to တဲ့ထပ်တူကြတဲ့ format ကိုသူကထုတ်ပေးလိုက်တယ်ပေါ့နော်ဒါကို format လို့ပြောတာပေါ့နော်ခုန new slide without formatting page without formatting ဆိုတာကအဲ့ခုနလိုမျိုးဒီမိဖို့ရောင်လေးရယ် font အသေးလေးရယ်ဒါမျိုးတွေလုံးဝမပါဘဲနဲ့လုံးဝ default ပုံပေါ့နော် default ပုံစံနဲ့ तू က page လုပ်ပေးမယ်လို့ပြောတာဆိုတော့ format ဆိုတာဒါမျိုးပြောရင်တော့ပေါ့နော်ကျွန်မမလို့ခြင်းနဲ့ဒီ flower shop ကိုအရင်တိုင်းပြင်ချင်တဲ့အတွက် control z ဒီနေလိုက်မယ်ဒါဆိုရင်အရင်တိုင်းပြင်ဖြစ်သွားပြီပေါ့နော်ဒီတရားကလေးကတော့ zone ပေါ့zoom မှာကွာ zoom in zoom out လုပ်လို့ရတယ်ဆိုတော့ zoom in zoom out ရဲ့ keyboard shortcut က control ရဲ့ alt ရဲ့ကိုဖိထားပြီးတော့ plus လုပ်တယ် control ရဲ့ alt ရဲ့ကိုဖိထားပြီးတော့ minus ဆိုရင် zoom out ဖြစ်မယ်ဆိုတော့ကျွန်မကဒီကနေပဲယူလိုက်မယ်90ရာခိုင်နှုန်း100ရာခိုင်နှုန်းလောက်ဆိုလို့ရှိရင်ပုံပြကျဲတယ်မြင်ကွင်းပုံပြကြည့်လို့ကောင်းပြီပေါ့နော်တချို့ဟာကကြတော့ဒီ slide ထဲမှာနည်းနည်းလေးသေးတဲ့အခါမှာ
ที่เอวิโอมาติชาลีดีเทช่วยลุยอะไรช่วยยามีฮาดีชีส่วนที่อายาไกโนไปจุดใดเดตัวที่อายาไกโนส่วนนี้เชื่อไว้บ่เนาะอันนี้เชื่อไว้คือก็ไม่รู้จะนอกบ่เนาะไม่รู้จะนอกสิไม่รู้จะนอกสิเป็นเปียโนลุยอะไรถ้ามองเฉยเลยกว่าที่ฮาที่ฟลาวเวอร์โชว์ไปกว่าเชื่อเชื่อจริงสิที่บอกก็ส่งลูกเลท้าวอีมาที่ส่งไอคอนนี้ปล่อยไว้เนาะไอส่งไอคอนนี้มาฟลาวเวอร์โชว์เลท้าวตัวนั้นนี่ไงถ้าพี่เอาเกล็ดเท้าลุยาดีเกล็ดเท้าโอจีเอถ้าพี่เกล็ดเท้าโอจีวายสักก็มันรู้เจมูกอ่ะเนาะก็มันรู้เจนเอาผู้ส่วนทารีโอเปียโนอาจารย์เนาะสมมติเขาดูก่อนอันนั้นกูไรเปียโนเจนอะไรสิปิดเอลูไลน์อันนั้นกูไรเปียพี่ต่อยสักทารีพี่ต่อยสิว่าที่อะไรสลับบ่เนาะสลับกูแล้วก็จะว่าสลับมันลุกเดาจะว่าก็สไลดิ้งสลับลุกเท้าหรือจะมาปอนี่เอาวะเนาะแกสไลดิ้งสลับมันลุกเท้าจะเนาะจะมาบ้ามาปอนมูดาลี่อะไรทุกเรื่องบ้ามาเบี้ยวจับชีวะเนาะอินทัสบัลทัสบัลจะก็จะมาดาลี่มาเปียไหมเนาะมาเท้าลงมาเปียไหลไหมเนาะลงมาเปียไหลลงมาแบล็คแบล็คลุจเนี่ยสักจะมาจะมาทัสบัลดูใช่ไหมทัสบัลคลิปเท้าเดี๋ยวทวีก็แบนนี่ไปที่โลเจนาเลยที่ปอบายเดชาวลงกูเดชาวลงมาเยเจนาเลยมาเล่นอะไรสิกว่าทัสบอลลี่ปอบายไอ้ทัสบอลลี่มากว่าใจดันเทลี่ยังวะเนาะใจดันเทลี่ยังมาเทลี่ยังเราตัวคลิปอัดได้เลยบอลนี่ไงเอามาบอลมาเล่นมาเทจิเลยวะเนาะกูเทจิเลยไปแล้วคลิกคลิกดูนี่ทำให้ทัสบอลทัดเทลี่ยังวะเนาะนี่จิบก็อินสตาอิมเมจอิมเมจที่เราแทรกเลยอะไรแต่ถ้ามาอิมเมจกับแบบนี้แทรกเลยอะไรสิงคอมพิวเตอร์ก็ยังคอมพิวเตอร์กันนี่อยู่เลยแทรกเลยอะไรโฟมาส่วนนั้นก็ยังมือบ้านอันนี้มันว่าเดเวิร์สกันนี่อยู่ปองแทรกเลยอะไรดีวับมาเลยใช้เลยอะไรไดรฟ์มาเลยแทรกเลยอะไรกูเก็บโฟโต้อันนี้เลยกว่าแทรกเลยอะไรถ้ามุกชัวร์เอาเงินเลยตัวแทรกเลยอะไรกูเก็บมาบ้างเนาะดีโฟโต้ยังชัวร์เอากูใช้ไรชัวร์เอากูคัพปิ้ลไรคัพปิ้ลพี่ว่าไอชัวร์เอากูที่มาถ้าพี่เอาเพจเราไล่ลูกเชนปงเลี้ยบอะไรไม่บ่เนาะถ้าที่เราไม่นี่เนี่ยเลยกว่าปงเชยลูกยาเลยส่วนยาเลยตัวนี้เลี้ยเลยกูเลยบ่เนาะปงเนี่ยย้ายปงเนี่ยมาแล้วตัวเรามาเซฟยามลูเราอู้ที่ว่าเออเนี่ยเลยตัวลูกยาเลยพี่เอากล้องมาบ่เนาะกล้องเราเราที่แล้วตัวเรากล้องมาบ่ที่กล้องเราเลี้ยเพื่อนหน่อยที่กล้องเราเลี้ยเพื่อนหน่อยหน่อยจะมาเหี้ยอู้จะมาตอนนี้จะมาเหี้ยปงปอลามาบ่เนาะถ้าไม่เนี่ยเลยตัวใช้ลูกยาไปเลยส่วนจะมาที่มาลีsearch web เนี่ยชาบยามเลยวะเนาะถ้าเล่นปูวิโอที่มาตะคาร์เร่กูแบบที่แบบเว็บไซต์ดิ browser ดิมกูว่าเป็นเนี่ยที่มาตะคาร์เร่ชาบยามเลยวะเนาะถ้าแบบกูเกลอดเราติดวิโอเราไม่ส่งหมดตัวดิกูเกลอดเราติดวิโอไม่ส่งชีตเราตัวตัวเราเทลุยายเราจะไปไหมวันนี้มาบาลีเทจินาเนสวะ mouse view เทจินเน mouse mouse pad วะเนาะ mouse มอง mouse pad เสีย mouse animation mouse pad วะ mouse pad ดิดูจินเน่อ๋อที่มาดาลิไลอ๋อที่นี่เอาลิไลส่วนที่นี่เอาลิเทไลไหมที่นี่เอาลิแล้วหมดทารีบุญเยอะหมายว่าเนาะสาวที่ยาลิเทไลไหมแต่ตอนมาสลัดลบอีแล้วถ้าตัวนับปงเทเช่นนับปงหรือสลัดตะขายลุลุยส่วนนี่เอาลิเนี่ยที่ไม่ลีบอ๋อเนาะยาวกาลาไม่ลีอยากอุบิโอเส้นที่อยากเส้นเบียจะอะไรกูอินสตาลุไลไหมโอเคทีนี้เอซ่าลงไล่ได้คําว่าที่มาปอลาบาเลยมั้ยนักคู่ป่ะเนาะอ๋อนักคู่ปอลาเลยมั้ยตะคาเรสรดีมาเนี่ยดาก็นะเมาส์เนี่ยปุ่มนี้ดีมาก็တော့ถ้าคุณน่ะเมาส์เนี่ยปุ่มนี้โอเคถ้าမျိုးนี้เนี่ยกูอ่ะยาลีนี่กูถ้าမျိုးนี้เนี่ยกูอ่ะอิมเมจดิကိုอินซ่าลงเลยได้สออิมเมจดิอินซ่าลงนี้เนี่ยตะคาเรตูปอลาเลยป่ะเนาะตริถามีล่ะไม่ติดอูဒီမှာပြောင်းလဲသွားတယ်ဒီကနေပြီးတော့ဒီထိပြောင်းလဲသွားတယ်ပြောင်းလဲသွားတာလေးကိုအတိထားမိကြလားမသိဘူးဒါတော့ပြောင်းလဲသွားတယ်ပေါ့နော်ဆိုတော့ဒီလိုပြောင်းလဲသွားတဲ့ခါမှာဒီကိုကကိုဆက်လက်လုပ်လိုက်တဲ့အရာ element ပေါ်မူတည်ပြီးတော့သူကအပေါ်က setting လေးတွေ tool bar လေးတွေကပြောင်းသွားတယ်ဆိုတော့ဒီမှာ image ကိုဆက်လက်လုပ်ထားတဲ့အတွက် image နဲ့သက်ဆိုင်တာလေးပေါ့နော်ဆိုတော့ဒါလေးကိုတခါရဲကျွန်မ sharing လုပ်ပေးမယ်ဒါတာလေးကတော့order ဒီဓာတ်ပုံပုံရဲ့ order ပုံရဲ့ border ပေါ့နော်ဘေးဘက်ကဘေးမြင့်ကြောင်းတွေပေါ့ပြောရမယ်ဆိုရင် margin ပေါ့နော်ဘေးက margin တွေဒီဒါလေးကအဲ့ဘေးက margin ရဲ့တော့အထူပေါ့နော်1 pixel လား2 pixel လား
so sorry 1 pt la 2 pt la ဒါမျိုးပေါ့เนาะဒီအထူပေါ့ဒီဘေးက margin line ရဲ့အထူလေးကိုကိုယ်ကကြိုက်လို့ view လို့ရတယ်ဒီဘက်ကဟာလေးကသူ့ရဲ့ style ဒီ border line လေးရဲ့ style ပေါ့เนาะ border line လေးကိုကိုယ်က style မျိုးမျိုးလုပ်လို့ရတယ်ပြီးရင်ဒီ image ကိုကိုယ်က link ချိန်ထားလို့ရတယ်ဆိုတော့ link ချိန်ထားတဲ့အခါမှာဒီတကယ်တမ်းကိုယ်က presentation လုပ်တဲ့အခါမှာပေါ့เนาะလုပ်တဲ့အခါမှာဒီပုံလေးကို click လိုက်တာနဲ့ခါတည်းရောက်သွားတယ်ဆိုတော့ဒီမှာတစ်ခါတည်းအာချိန်ပြမယ်เนาะခါတည်းဒီထဲမှာချိန်ပြမယ်ပြီးရင်ဒါလေးက comment comment လည်းတစ်ခါတည်းမန်ပြပြမယ်ကျွန်တော် comment ကတော့လွယ်ရတဲ့ကျွန်မဒီ image မှာပဲ comment မန်ပြပြမယ်အာဒီ image မှာ comment မန်တယ်လို့ပဲတခြားဒီ task မှာပဲဖြစ်ဖြစ် element မှာပဲဖြစ်ဖြစ် slide မှာပဲဒီ slide number 1 2 3မှာပဲဖြစ်ဖြစ် comment တွေမန်လို့ရတယ်ဆိုတော့ကျွန်မဒီမှာဒါလေးဒီခု image မှာတစ်ခါတည်း comment မန်ပြမယ်ဒါလေးကကျတော့ဒီ crop လောက်တာပေါ့เนาะဒီမှာတော့ laptop တွေပါနေပါတယ်ဒီ laptop ဒီဘက် laptop အပိုင်းကိုမလို့ခြင်းဘူးဒီဘက်ပိုင်းကိုလည်းမလို့ခြင်းဘူးဒီလေးအပိုင်းလေးပဲလို့ခြင်းတယ်ဆို crop လောက်လို့ရတယ်အဲ့ဒါ crop ပေါ့เนาะနောက်ပြီးတော့ဒါလေးကကျတော့ဒါလေးက replace ပေါ့เนาะဒါလေးက replace လေဒီမျိုးလဲ query replace လောက်လို့ရတယ်ပြီးရင်ဒီဘက်ကကျတော့ format optionformat option ကခုနဒီသူ့ကို share လို့ချမလားပြီးရင် reflection လုပ်မလားရောင်ပြန်ပေါ့နော်ရောင်ပြန်ဟပ်မလားဒါလေးတွေကိုဒီ format မှာလုပ်လို့ရတယ်ဒါမှမဟုတ်ပုံကို360 degree လဲ့မလား sorry 280လဲ့မလားဒါမှမဟုတ်ဒီ format option မှာလာပြင်လို့ရတယ်ပြီးရင်ဒီ Google slide ကခုန Microsoft PowerPoint နဲ့လုံးဝညီပါစင်တူတယ်လို့ကျွန်မပြောခဲ့တယ်ဒီ PowerPoint မှာပါတဲ့ animationလိုမျိုးပဲဒီ Google Slide မှာလည်း animation လုပ်လို့ရတယ်။ဒါဒါလေးနဲ့ဒါလေးကိုကျွန်တော်တစ်ချက်လုပ်ပြပေးပါမယ်။နောက်ခုနပြောသွားတဲ့ထဲမှာတစ်ခုချမ်းသွားရမို့နော်ဒါလေး။ဒီဟာလေးက reset image ပါ။ reset image ဆိုတာကျွန်တော်ခုနဖြတ်ထားတဲ့ဟာလေ။ဒီကနေဖြတ်လိုက်တယ်။ဒီကနေဖြတ်လိုက်တယ်။အဲ့ဒီဟာဖြတ်ထားတဲ့ဟာတွေကိုလုံးဝသူက default ပုံစံမျိုးပြန်ပြန်လုပ်ပေးလိုက်တာမို့နော်။အစကနေပြီးတော့ပုံဆက်ဆက်ဒေါင်းလိုက်ခြင်းပုံစစထည့်လိုက်ခြင်းပုံစံသူကပြန်ပြီးတော့လုပ်ပေးရ reset ပြန်ချပေးရပါတော့ပုံမှန်စဉ် reset ပြန်ချလိုက်ရင်လုပ်ထားတဲ့ဒီထည့်ထားတဲ့ file တွေအကုန်လုံးပြတ်ပြီးတော့လုံးဝအသက်တိုင်းဖြစ်သွားတယ်လို့ဒီဓာတ်ပုံကိုလည်းလုံးဝမအပ်တဲ့တရားခင်ကပုံစံမျိုးဖြစ်အောင် reset ချလို့ရတယ်ပေါ့နော်အဲ့တော့ကျွန်မဒါလေးတစ်ခုချင်းစီလုပ်ပြပေးပါမယ်အဲ့တော့ပထမဆုံးအနေနဲ့ဒီ border ပေါ့နော် border ဒီမှာတင်ပြီးတော့မပေါ်နေတဲ့အောက်ပေါ်တယ်ဒီဒါလေးမှာလုတ်ပြမယ်เนาะဒါလေးကပုံပြီးတော့ပေါ်နေတဲ့ဒါလေးမှာလုတ်ပြမယ်အဲ့တော့ဒီမှာကျွန်မဘော်ဒါလေးကိုအမဲအောင်လေးလိုချင်တယ်ဆိုရင်ဒီမှာအမဲအောင်လေးဖြစ်သွားပြီတော့မြင်းလေးနဲ့ပါတဲ့အတွက်မမြင်ရအောင်ပေါ့เนาะအဲ့တော့မြင်းပါနေရင်မြင်းထူချင်တယ်အဲ့တော့ pixel ရှိတယ်1 pixel 2 pixel 3 pixel လို့ရှိတယ်ဒါကျွန်မ3လောက်နဲ့ပါမယ်ဟင်အာနည်းနည်းလေးဘေးမှာအကုတ်လေးကပေါ်လာပြီပေါ့เนาะ okay အကုတ်ပေါ်လာပြီဆိုရင်ဒီဘက်ကဘော်ဒါရင်border line မှာ horizontal လုံးဝအပြည့်ဒါမှမဟုတ်ရှင်အဆက်ကလေးနေတယ်သွားမလား okay ဒီလိုမျိုးအဆက်ကလေးလည်းလုံးလိုက်ရတယ်ဒီဒီလိုမြင်းချောင်းနေပဲသွားမလား dash line ပေါ့နော် dash line နေပဲသွားမလားလုံးလိုက်ရတယ် search မှာဒီပုံစံလေးပဲလုံးလိုက်မယ်ပြီးရင်တော့ link ချိန်မယ် link ချိန်တဲ့အခါမှာလည်းဟိုကဘယ်ဟောင် link ချိန်ချင်တာလဲချိန်လို့ရတယ်ဆိုတော့ကျွန်တော်ဒီမှာ w ဟာ slide ကိုပဲ link ချိန်လိုက်မယ်เนาะ www.google.com ကို slide ချိန်မယ် google.com slide ချိန်ပြမယ် so google.com google.com ကို slide ချိန်မယ်ဆိုတော့ကျွန်မကဒီ present လုပ်တဲ့အခါဒီပုံလေးကိုဖိလိုက်မယ်ဆိုရင် google.com နေတခါတည်းရောက်သွားလိမ့်မယ်ဆိုတော့ google.com နေကိုချိန်ထားတယ် oh sorrygoogle.com လေးချိန်ထားတယ်ဒါဒီတော့ကျွန်မဒါလေးကိုနှိပ်လိုက်တာ ਨੇ တမ်းမျိုးရောက်သွားမှာပေါ့เนาะတမ်းမျိုးရောက်သွားမှာဆိုတော့နှိပ်လေးဟုတ်တယ်နှိပ်လေးချိန်ထားတယ်เนาะโอเคအဲဆိုရင်နှိပ်ချိန်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်ဘာလုပ်လို့ရသည်လဲဆိုတော့ comment ပေးလို့ရတယ်ဒီမှာရှင်းအောင် comment ပေးပြမယ်ဒီမှာ comment ပေးမယ်ဒီ comment မှာကိုကဒီပုံကဘာကိုရေးရချင်ပါလဲ mouse pad လေးကိုရေးချင်တယ်ဆိုရင် mouse pad အဆလို့ရှိရင်ကိုကဒီ Google Slide က team နဲ့တခြားသူတွေနဲ့ share ပြီးတော့လုပ်လို့ရတာ edit လုပ်လို့ရတာဖြစ်တယ်ပဲဘို့ဒီကိုကဒီပုံလေးကိုဘာကြောင့်ထည့်ထားပါလဲဥပမာ slide တွေပြောင်းလိုက်တဲ့ဆိုလို့ရှိရင်ဒီ slide ကို
อาจารย์ปียงไล่ไปเลยสุดสัปดาห์ชิ้นนี้บ้านเราไปเจอเนี่ยค่ะปียงไล่ดีกว่าเดิมยาเจอเนี่ยค่ะดูมาสเปลปะเนาะมาสเปลีเนี่ยตัวลุยอะไรสอรี่ก็แม่เนี่ยวะเนาะก็แม่เนี่ยดีมาสเปลกูก็แม่ยีดลุมิโอก็แม่เนี่ยตัวลุยอะไรสุดๆที่กูเอ็ดพัฒนาวะเนาะกูเนี่ยเลิกเดินลงเมนูกะที่ไล่เที่ยวเวเนี่ยค่ะทีมาที่ก็มาเนี่ยติดอ๋อตุ้ดิโลเบียนไอ้ดาวเองอ๋อตุ้ดิโลเซจเชนเบียเอาไปสูบยาควาติเอวะเนาะปัตตานีอายังหัวโตเลยเนี่ยเขาแม่เบียกามาที่ปองครอบลงเองวะเนาะชาวคนนั้นครอบลงไหมครอบลงเช่นเนี่ยกามาตัวเช็คเนี่ยครอบลงลุยยาตัวลุยยูครอบเลยลุยยาแล้วยังต้องยูเนี่ยครอบยามีเนาะยูเนี่ยครอบยามีส่วนที่มาไลน์นี่ปองลามีเมย์ของไลน์นี่เลยวูตัวที่ถ้าวิวะเนาะใครจะรู้เช่นเดียเมย์ของไลน์นี่เลยวูดิเนี่ยสวยอะไรกันเนี่ยก็ตีเอที่ปีอะไรหูตัวตัวยาสวยมีเอปีอะไรสวยมีตัวที่รู้จักตัวเมย์ไลน์หูสวยมาเนาะเมย์ที่เมย์ไลน์ปาลามะเมย์ไลน์ปาลามะจิโรลี่วะเนาะจิโรลี่เมย์ไลน์ปาลามะตุ๊บปองเนี่ยเอาเงินไปจ้าพี่มาโน้มสิชิลมีออร์ดิ้งพี่ตัวอะไรรู้กูปูตัวตัวยี่พี่ตัวอะไรรู้ทำยูนิพี่เด็ดเองวะเนาะจำมาลูกวันนี้ที่ทาวีบ้าเป็นเมาส์ลีบอกว่าที่นี่เราเปลี่ยนมือเชนเลยอะกูจะนับไปส่วนนี้แอนนาเข้าไลยาบีบอเนาะแอนนาไม่เข้าเชนเลยยี่บันรุ่นเดียวก็เลยเท่าไรรู้เชนเลยยาบาร์เลยส่วนด้านนี้ปองวันตีตัวไอ้สับเปลี่ยนเชนไหมปีที่ปองเลี้ยวกูว่าปานนี้เนี่ยรู้เชนอะไรเช็คมาสวายนี่เนี่ยรู้เชนละดูดูหน้าปองนายมูลีรู้เชนละแต่มามองรู้เชนฟลาวาชับปองนายมูลีรู้เชนละสับฟลาวาชับปองนายมูลีรู้เชนไหมเอาปีแอนดูมูลีพี่ตายบ่เนาะจริงๆไม่ได้จะตายตัวที่ปองมาพี่ได้จะเอามันมาเนาะที่รู้เราไม่พอทำแบบมาสั่งแล้วไลน์เนาะป้าว่าจะบอกไม่พอเลยแสดงว่าน้องตุ้มยูรีเซนจิอาเขาต้องเจ็บปองนันลี่ชีเอแสดงเจ็บปองนันลี่เราจริงไหมเจ็บปองนันลี่ไอ้เจ็บปองลี่กูจริงอ่ะมาช้าจริงไหมเนาะแต่มาไม่ชิวเอรูมาชิลาคอลออกมาชิลาอ๋อคอลออกมาชิเอเจ็บปงนั่นนี่ตอนเจ็บปงนั่นนี่ลงไหมก็เจ็บปงใจเอาเลยดิเดี๋ยวมีเมียงอ่ะแต่อาหรือมีชอนี่ลุยยาตุ้งตุ้งลีเลยอะไรเดี๋ยวสอดาลิสโซลูชันเนี่ยนั่นนี่ตุ้งตุ้งลีพี่ตายวะเนาะน่าหรือมีชนทัดทำหูดอกไปเนี่ยก็ทำอยู่เลยเชฟเนี่ยลงลุยยาเลยที่ปงทางโอดีเล่าทาราไม่ใจวูพี่แม่รีเซ็ปเปลี่ยนชาร์จเนสิที่ว่าการรีเซ็ปอิมเมจในไลน์คุณอาจารย์รีเวลเนาะว่าครอบมาทาร์ในปงนั้นนี่ปองละเล็กไหมน่าดูว่าที่ว่าแล็ปท็อปครอบทาร์เนที่ว่าอากูส่วนแล็ปท็อปนี่เปลี่ยนปาร์ลามีการรีเซ็ปอิมเมจเนาะเป็นอากูอาจารย์รีเพลซที่ปงเรียกพี่แม่รีเพลซลงไหมที่ปงนี่ไม่ใจวูน้าปงตะคุกกว่าแท้ๆเจเนสิรีเพลซลงลุยอะไรไอ้มาคุณอาจารย์รีเวลเนาะอินสัตรีเวลဒီအခုပြထားတဲ့အခုပေါ်နေတဲ့ option ထဲမှာကြိုက်တာရွေးပြီး replace လုပ်လို့ရတယ်ကျွန်မကဒီ search the word နဲ့ replace လုပ်ပြမယ်ဆိုတော့ဒီ mouse နဲ့မလိုချင်ဘူးကျွန်မ multi computer ကိုကျွန်မဒီထဲမှာထည့်ချင်ဆိုရင် computer ကိုရှာ computer ရှာလိုက်တဲ့ခါမှာ computer နဲ့ပတ်သက်တဲ့ဟာလေးတွေကြာလာပြီဆိုတော့ဒီထဲကနေပြီးတော့ကျွန်မဘာလေးလိုချင်လဲဆိုရင်อ๋อนี่มาแท็บเล็ตนี่ป่ะฮะนี่อ่ะดานี่ส่วนปูไปแล้วไงสอมาคีย์บอร์ดนี่ก็เมาส์นี่ก็ไปสอดานี่โหลจนได้สอดานี่ก็คลิกทอกปิ๊งรีเพลซลงได้ฮะตัวเนี่ยญานี่มาดารีเพลซลงมีตาขึ้นตัวไปป่ะเนาะดีคุณน่ะดีปုံนี้ปอลาพี่โอเคดีปုံนี้ปอลาอีป่ะเนาะดีปုံนี้ปอลาพี่ไอ้คํามาแล้วจะไปแล้วมีแล้วส่วนฟอร์มออปชั่นฟอร์มออปชั่นสรอกကျမတို့ဒီ adjust လုပ်မယ်ပေါ့နော်သူ့ site နဲ့ site တွေလည်းသူကခုနလိုမျိုးဒီ mouse နဲ့မချိန်ခြင်းပေါ့နော်ဘယ်လို mouse နဲ့လဲချိန်နေရတယ်လို mouse နဲ့မချိန်ခြင်းဘူးဒီမှာလာပြီးချိန်နေမယ်ဆိုလည်းရတယ် site မှာသူကဒီ inches တွေကို auto shot လုပ်လို့ရတယ် inches တွေ auto shot height ကိုလည်း auto shot လုပ်လို့ရတယ်ဒီ white scale ကိုလည်းသူက scale ကိုလည်းချလို့ရတယ်ပေါ့နော်ပြောဆိုရှင်လေး11 scale တို့16နဲ့169အချိုးတို့16 9အချိုးတို့ဒါမျိုးရှိရပါတော့ဆိုတော့ကြိုက်တဲ့ press ထိုက်တဲ့ wider scale လဲကိုကလုံးလို့ရတယ် high scale လဲထုံနေလကောင်းပဲလုံးလို့ရတယ်ဆိုတော့ဒီဟာကိုကိုကဒီပုံစံမျိုးလိုချင်တယ်ဒီ ratio ပေါ့နော်
ratio ကိုဒီ95 99 ratio ပဲလိုချင်တယ်ဆိုရင် log လောက်ထားလိုက်ရတယ်။ဒါဆိုရင်တို့ဒီမှာလာပြီးတော့ log လောက်ထားမယ်ဆိုလို့ရှိရင်အဲဒီဟာကို ratio တွေတော့အော်မပြောင်းတော့ဘူးပေါ့နော်။ချက်ကြောက်ကြည့်ကြည့်ရအောင်။အဲ့မှာ log လောက်လိုက်တဲ့အတွက်ဒီတစ်ခုပြောင်းသွားတဲ့အခါမှာအလုံးပြောင်းပြီပေါ့နော်။ဒီမှာဒီဘက်မှာ width ပြောင်းပြီဆိုလို့ရှိရင်လည်းအလုံးပြောင်းပြီ height ပြောင်းရင်လည်းအလုံးပြောင်းပြီ။ဒီ high scale ပြောင်းရင်လည်းအလုံးပြောင်းပြီဒါမျိုးနဲ့ကွာအလုပ်လို့ရတယ်ဗောနော်ကွာဒီ ratio ကိုကြိုက်တယ်ဒီ wise wise scale ကတလောက် height ကတလောက်ဒီ ratio ကိုကြိုက်တယ်ဆိုရင်အဲ့ ratio ကို log လောက်ထားပြီးတော့ကြိုက်တဲ့နေရာကနေပြီးတော့ white အနံကနေပြီးတော့တံမိုးတွေတိုးမလားတံမိုးတွေတိုးရင်လည်းတခြားနေရာမှာအကုန်လုံး light တိုးရတယ်လွယ်တယ်လွယ်ကူပို့ပြီးလွယ်ကူရဲဗောနော်နောက်မှဆိုလို့ရှိရင် white ကိုဒီ width ကိုတံမိုးတွေတိုးရတာနဲ့ height ကိုတံမိုးတွေလျှော့ရတာနဲ့ဒါမျိုးဆိုရင်လည်းလေးပို့ပြီးတော့လှုပ်လဲများတယ်ဗောနော် effect တင်လည်းမဖြစ်ဘူးဒါကြောင့်ဒီ log aspect ratio ကိုလောက်ထားလေးရတယ်ဒါမှမဟုတ်ရှင်ဒီဟာကိုဒီ mouse နဲ့လည်း degree တွေ change လို့ရတော့မ degree change လိုက်ဒီမှာ35ဆိုပြီးပေါ်လာပြီလို့ degree လည်း change လို့ရတယ်ဒါမှမဟုတ် flip လောက် change လာရတယ်ဒီဘက်က laptop ကိုဟိုဘက်ကိုယောက်ချင်တယ်ဟိုဘက်ကိုယောက်ချင်တဲ့ဆိုရင် flip လောက်လိုက်ရင်ဟိုဘက်ယောက်သွားပြီအဝေးရောက်တာကြီးကဲဒီ laptop ရောအောက်ဖက်ကြီးရောက်ချင်တယ်ဆောက်ထိုးကြီးဖြစ်ချင်တယ်ဆိုရင်အောက်ထိုးလုပ်လိုက်လို့ရတယ်ဒါ flip လုပ်တာပေါ့နော်ပြင်တော့90ပဲပြန်လုပ်ဒီစောင်းနေတဲ့ဟောင်းထပ်ပြော90ထပ်ပေါင်းမလားပေါ့နော်90ထပ်ပေါင်းပြီးလဲမလားရတယ်90ထပ်ပေါင်းပြီးလဲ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 တယ်ဒါမျိုးနဲ့ကွာလဲလို့ရတယ်ပေါ့နော်အဲကွာဒီ mouse နဲ့အသုံးရတာအဆင်ပြေရယ်ဆိုရင်တော့ဒီမှာ mouse လေးနဲ့ keypad mouse pad နဲ့ပေါ့နော် mouse pad laptop ဆိုရင်တော့ mouse pad desktop တွေဆိုရင်တော့ကို keyboard နဲ့ mouse နဲ့ရှိရဲဆိုရင်တော့ mouse နဲ့ကိုလုပ်လို့ရတယ်ဆိုတော့ဒါလေးက side and rotation ပြီးရခါမှာ position position ကို top left မှာထားမလား center မှာထားမလားဒါကိုကထားလို့ရတယ်ဆိုတော့ xy ဒါဒီဘက်ကိုရွှေ့တာပေါ့နော်ဒီဘက်ကိုရွှေ့လို့ရတယ်ပြင်ဒီလိုလေးရွှေ့လို့ရတယ်ဒါကတော့ဒါ mouse နဲ့မရွှေ့ချင်တဲ့လူတွေပေါ့နော်ဘာမအရှင်မှာလာပြီးရွှေ့ကျင်တဲ့လူတွေအတွက်ဆိုလို့ရှိရင်တော့အလေးရသုံးဝင်နေ။အဲတခါတည်းဒီ slide မှာပဲခါတည်းပြီးသွားချင်တယ်ဘာမအရှင်မှာလာမရွှေ့ချင်ဆိုရင်တော့ mouse နဲ့လာရွှေ့ပေါ့နော်။အားတော့လည်းသုံးဝင်။ကျွန်တော်လေး position ပြီးသွားတဲ့အခါမှာ recolor recolor မှာကသူ့မှာဆိုရင် filter လေးတွေပေါ့နော်ပြောရမယ်ဆိုရင်တော့ filter လို့ခေါ်လို့ရတယ်။ filter လေးထည့်လို့ရတယ်။အဝိုင်းရောင်းလေးအဝိုင်းရောင်းပုံစံလေးဖြစ်သွားတယ်။အဲ့တော့လိမ်မော်ရောင်ဒါမျိုးလေးကွာ recolor ပြန်လုပ်လို့ရတယ် no recolor ဆိုရင်သူရဲ့အကြောင်းတိုင်းလို့ပြောတော့เนาะဒီ adjustment မှာဆိုရင်လည်းသူရဲ့ transparency ကွာ short လို့ရတယ်အခုဒါက zero transparency ဆိုတာ transparency အပြည့်ပေါ့နော်ဟိုဘက်ကိုတိုးလေလေဒီညာဘက်ကိုတိုးလေလေ transparency ကပို့ပြီးရော့ပြီးတော့ပါလာလေလေပို့ပြီးတော့မမြင်ရလေပေါ့နော်ကျွန်တော်တိုးရမယ်မမြင်ရတော့ဘူးအေးမမြင်ရတော့ဘူးမမြင်ရတော့ဘူးတရားခိုင်လို့ဆိုရင်လုံးဝမမြင်ရတော့ဘူးเนาะဒါမျိုးနည်းနဲ့သူ့ကိုလည်း transparency short လေးရတယ်သူ့ရဲ့ brightness ကိုလည်း short လေးရတယ်အလင်းပေါ့เนาะအလင်းတော့ပေါင်းချင်တာလားဟောလုံးဝပေါင်းအိုင်ကဲသူနည်းနည်းလေးလင်းမယ်လင်းမယ်လင်းချင်တာလားနေလုံးဝဖြူသွားပြီ30နာရီပေါ့เนาะအဲနာရီတော့လင်းတယ်ပေါ့ဒီလိုမျိုးနဲ့ကိုက brightness လည်းချိန်လို့ရတယ် contrast ကကြတော့သူ့ကိုပို့ပြီးတော့အရောင်တွေကို highlight ပို့ဖြစ်စေပြီးတော့ဘလို့ပြောအဲပို့ပြီးရင့်နေရပါတော့အရောင်ရင့်တယ်ပို့ပြီး highlight ဖြစ်စီတယ်ဒါမျိုးလည်းသူကလုပ်လို့ရတယ်ဒီမှာတင်ကိုကအရောင်ရင့်သွားမလားဖြော့မလားဖြော့မလားဒါမျိုးကိုကချိန်လို့ရတယ်ပေါ့နော်ဒီမှာတင်အရောင်ပို့ပြီးပြုတ်ဆိုးတဲ့ဘက်ရောက်သွားတယ်ဆိုးတဲ့ဘက်ရောက်ပြီးပို့ပြီး highlight ဖြစ်သွားတယ်အမဲအောင်နေဆိုလို့ရှိရင်အမဲအောင်ရမ်းများတယ်ဒီလေမောင်ဆိုတဲ့လေမောင်တအားဖြစ်သွားတာမျိုးပေါ့နော်ဒါမျိုးကို contrast နဲ့ကိုကချိန်လို့ရတယ်မလိုချင် reset ချလို့ရတယ်နော်ကိုမလိုချင်ဆိုရင် reset ပြန်ချလို့ရတယ်အဲ့တော့ drop share ကို drop share တော့ခုန share တော့ချတာပေါ့နော် share တော့ချောက်လိုက်ရတယ် select claim လိုက်ဟင်တိရမှာဒီဟာလေး select မှတ်ကြမယ်နော် drop share လေးကိုအမှန်လေးချစ်မှ share တော့ပေါ်လာမှာနော်ဟိုဒီမှာ block chain chain မလုပ်ဘူးဆိုရင် share တော့မပေါ်ဘူးနော်ဆိုတော့ angle distance distance ရဲ့ blur radius ရဲ့ distance မပေါ်လို့သူကရှိတ်မပေါ်တာကျွန်တော် distance လို့ပြောဒီမှာပေါ်လာပြီ share တော့ပေါ်လာပြီ share တော့ကျွန်တော်အဲအောင်ပြောခြင်းဦးဒီမိအညိုရောင်လို့ကျင်တယ် red berry တဲ့ဆိုရောင် red berry ပေါ့နော်ဆိုတော့ဒီဘုံဒီရောင်လေး okay ရောင်လေးမှာ angle ကသူစောင်းကျင်တယ်ဒီဘက်ကိုအဲဒီလိုပုံစံလေးလို့ကျင်တယ် distance ကတော့နည်းနည်းလေးထပ်ပြီးတော့ထပ်ပြီးတော့သွားလိုက်ပေါ့နော်ပြီးရင်ဘလာလို့
ลาลงไหมลาสุดแล้วก็ว้าอะไรด่าว่าน้องเป็น transparency shop อ๋อ sorry transparency shop ไหมลาลิ้วในเนี้ยเปลี่ยนเขาทำเรื่องเนี้ยกูว่าลุลุยาร์เนี้ยแต่ไปเยอะทำไมเพี้ยนผู้ชายแล้วก็โอเคในที่ผู้ชายจะส่งผู้มีหลายวะเนาะมาสักคนเนี้ยหรออังเกิลอังเกิลลี่อังเกิลลี่จะต้องลองใช้ตอนนี้ shape มาพอ lift ลงได้บ้างนะที่ว่าเนาะพอมา dislike พอมาพอนี่ lift ลงท้ายประมาณนี้ก็ได้ทำให้เราได้ share รูปชาลุยได้ยิ่งมันจะรูปเพียวเลยมัน share รูปมาป่าวมันจะรีลงท้ายมา share รูปบ่ไหม reflection แล้วทุนนี้ละก่อนเนาะ reflection ก็ใช่ไหมก็ว่า reflection แท้จริงลงเชนเลยยากเอ reflection แล้วตุ๊ดลุทุนนี้ละก่อนไหม transparencyพี่มันมีเจ้าวะเนาะพี่มันมีเจ้าเนี่ยเลยตุ้มมองเจ้าเนี่ยสิทำมือลิชอร์ดอย่างเงี้ย distance กูเลยตัว distance กูตลอดเราแทงเลยอย่างเงี้ย distance เราก็ที่ reflection วะเนาะยาวเบียนเนี่ยกูเห็น image เนี่ยเปล่ากว้างมาเลยวะเนาะตลอดเรากว้างเฉยเลยอย่างเงี้ย sorry ตลอดเส้นปูตีตามไปเนาะเนาะตลอดเส้นปูเบียตีตามเลยโอเคตลอดเส้นปูเบียตีตามวะเนาะที่มาที่ทีมาก็กูเย่อิมเมจเนี่ยมีจังทีมาก็ถ้าก็รีเฟลชันเนี่ยมีจังทุกเรื่องดิสแทกกว่าเลยกูว่าชูรู้ยังเนาะเปียกเข้ามาใส่ใส่กูเราจีไม่พิชเชนวะเนาะเตตีลีพิชเชนเลยตัวนี้เตตีลีไปชูรู้ยังเราจะเนาะเตตีลีเราตัวนี้เนาะถ้าตะคู่ลงวะเนาะตะคู่ลงกว่าลงรู้ยังถ้าเมื่อเนี่ยรีเฟลชันเนี่ยเลยชาลุยาตัวลูกเชื่อรู้เลยชาลุยาเลยทรานส์มิชันก็โอเคอันตะคู่เดียวมาเราดูมือรีเฟลชันเนี่ยชาร์ดแชร์รูชาร์ดอีกตรงมันเล่าเนาะมาไม่จีบอ่ะที่บอกไม่จีบอ่ะที่อ่ะตอนนี้ตัวมือวิบสุดต่อยเนาะกูชาร์จเนี่ยเรารีเฟลชันมาตัวมึงชาร์ดเนาะตัวมึงแชร์รูชาร์ดเนาะทำให้ความรู้ใหญ่ส่วนถ้าก็อิมเมจมาตรงนี้อิมเมจเราได้คำว่าฟอร์มออฟชั่นใช่ไหมเห็นนักกว่าจะรอแอนิเมทลูกยามะแล้วแอนิเมทส่วนถ้าก็ที่มาเราแอนิเมทขายลูกยามะแอนิเมทส่วนถ้าก็ที่ที่มาเราpresent ลงไล่ได้คําว่าโยโย่ตะแน่ปอมล่ะเว้ยเนี่ยป่ะเนาะแกวปีก็ไปปอลามล่ะเบ็ดกันนี่ปอลามล่ะอปออันนี่ปอลามล่ะญาบักกันนี่ไปปอลามล่ะถ้าမျိုးกูอ่ะช่วยลุยได้อลุ่ลุ่นี้ป่ะเนาะอลุ่ลุ่นี้กูอ่ะลุ่ลุยได้สออนิเมทลงไล่มั้ยอนิเมทลงไล่ได้หากูย้วยแชร์ได้หามาเป็ดอินเนี่ยเป็ดอินဖြစ်နေတယ်ဒီမှာလဲ slide transition ရှိရယ်เนาะ slide transition ကတော့ဒီမှာဒီ pageTransition ဆိုတဲ့အပိုင်းမှာဒီချာလေးပြောပြမယ်။ Animate လုပ်တဲ့အခါမှာလည်းဒီမှာတစ်ခါနဲ့ပါတယ်။ကိုတစ်ခါနဲ့ပြင်လို့ရတယ်ပေါ့နော်။အဲတော့ဒီမှာ fade in နဲ့ fade in ဆိုတာကတော့ဒီ slide ကိုရောက်တဲ့အခါမှာပေါ်လာတာပေါ့နော်။ fade out appear disappear appear ကတော့ပေါ်လာ disappear ဆိုရင်တော့ဒီ slide ကိုလွှဲရတယ်ဒီပုံလေးကပျောက်သွားမှာ။ဆိုတော့အဆင်ပြေပေါ့နော်။အဲတော့ fly in from the left ဘယ်ဘက်ကနေပြီးတော့ fade လာမယ်။ကံဒီဘက်ကဒီပြီးလို့ရှိရင်ကိုကဘယ်ဟာကိုလုတ်ချင်တာလဲပေါ့နော်ဘယ်အနီမေဘယ်ဟာကိုအနီမေလုတ်ချင်တာလဲဆိုတော့ slide ရွေးပြီးတော့ add animation လုပ်လိုက်တာ ਨੇ သူကသူအလိုလို add လုပ်ပေးရယ်ပေါ့နော်အဲ့တော့ fake မဟုတ်ဘူးဒီကောင်ကိုကြတော့မလုပ်နဲ့ဆိုတော့အဲ flying from right ဘယ်နဲ့ညာနဲ့ပေါ့နော်ဘယ်နဲ့ညာနဲ့လာမယ်ပြီးရင်သူ့မှာ on click ရှိရယ် on click ဆိုတော့က mouse နဲ့ click လုပ်လိုက်တာ mouse button မှာတစ်ချက်ထောက်လိုက်တာဆိုရှင်ပေါ်လာတဲ့ဟာ after period ဆိုတာကကြတော့သူနဲ့တခါတည်းပေါ်တော့မှာ sorry after period ဆိုတာကဒီဘက်ကနေပြီးတော့ဒီဘက်က laptop ပေါ့နော် sorry ဒီဘက်က monitor ပေါ့ monitor နေပြီးတော့ဘယ်ဘက်ကနေလာတယ်ဆိုလို့ရှိရင် mouse ကနေညာဘက်ကနေခါရဲလာတာဟိုကသွားပြီး click ထောက်ဆရာမျိုးပေါ့နော် LED ပုံစံမျိုး wait period ဆိုတာကကြတော့တခါတည်းသူကပေါ်လာမှာဟိုတပြိုင်တည်းပေါ့နော်ဘယ်ဝညာကိုပေါ်လာမှာဒါကြောင့်ဒီ wait period စေးလုံးလိုက်မယ်နော်ဝိပီရီယပ်လေးလုံးလိုက်မယ်လို့ရှိရင်အဲ့ဒီဟာကိုကျွန်မ duplicate ထပ်ပြီးလုံးလိုက်မယ် duplicate လုပ်ပြီးတော့ဒီမှာ after period လေးပြမယ်ကျွန်မဒါကို duplicate လုံးလိုက်တယ်ဆိုတော့ duplicate လုပ်လို့ရှိရင်လည်းလေ keyboard shortcut က control d ရှိရနော် control d နဲ့ duplicate လုပ်လို့ရတယ်ဆိုတော့ကျွန်မဒီမှာဝိပီရီယပ်ကို after period လုံးမယ် flying မဟုတ် sorry ပါဝိပီရီယပ်ကို after period လုံးမယ်အဲ့ဒီမှာတစ်ခါလေး play လို့ရတယ်နော်ခါနဲ့ play ပြမယ်အစိမ်ပို့ပြီးတော့ပို့ပြီးတော့မြင်တာမယ်ခါနဲ့ play ပြမယ် play တဲ့အခါမှာဒီ
ูยเบราว์เซอร์เนี่ยวันนั้นกูยเบราว์เซอร์กูยที่แล็ปท็อปยังรันเนี่ยเนี่ยเราสั่งเนี่ยวันนั้นขั้นแล็ปท็อปรันเนี่ยก็เช่นเลยตัวรันน่ะมันเนี่ยลิจาร์เลยเราเช่นนี้เนี่ยเราสั่งไปยังไงวันนั้นตัวที่ก็มังอะไรพี่วีก็มังอะไรจะมาพี่ด้วยวันนั้นก็มังกูที่ก็มังกูตัวเล็กที่วีเทนเนอร์สูรุ่งพิซซ่าพยานุริยาเอ็มไอจีลูนายดาริจักตัววันนั้นทำอะไรที่สไลก้าจิจิลีปอนะมาวันนั้นน้องโมเสนิมาเตติลีปอนี่ตัวดาริแม่จะลิปยันชาเลยไหมไอรอบเลยนี่ไรไหมโอเคจะมาดูจะมาดาปอลาบีปอลาบีอะคำว่าจะมากลิ้วเท้าไรไหมเนาะกลิ้วเท้าไรรู้ใช่ไหมจะขายได้ตัวจะพยายามแทบปอลาเลยฮะทำยังไงวะเนาะทำยังไงดาวิปพีรีเอสนี่น่ารู้อะกดสไลด์วะเนาะสต็อปลงก่อน sorry บ้า stop ลงไปอ่ะไม่เนาะกูไม่รู้ดาวใช่ไหม stop ลงไปก็ได้ในน็อตสไลด์น็อตสไลด์มาว่า after period so after period เนี่ยสัญญาเพจมาเราถ่ายเลยโอ้ยใช่ไหมโอเคถ่ายเอาบีถ่ายเอาบีแต่ after period วะเนาะจิมก็ลาบีใช่ไหมฮู้ก็ลาเลยตามวันนี้เลยกูอยากที่ animation กู and image กูเลย animate ลุลยาเลยที่ image มาบ่ฮู้กูเนาะสาวเลย animate ลุลยาเลยso code kuku edit load down มั้ยซื้อ code kuku edit load down มั้ยซื้อดาลี stop load ไปบ่าอะแล้วดิ click to this ป่ะเนาะ click to this ဆိုတော့ဖားသားလေးကိုလည်းကျွန်မ animation လုပ်ချင်တယ်ဆိုတော့ဒီမှာ click select map add animation tag ထည့်ပြီးအခါမှာကိုတော့ကျွန်မဖိတ်ရင်ပဲလိုချင်တယ်ဖိတ်ရင်လေးပဲပေါ့နော်ဖိတ်ရင်လေးပဲလိုချင်တယ်ဖိတ်ရင်လိုချင်တယ် click လုပ်ချင်တယ်ဆိုတော့ကျမကဒီစာလေးကိုအပေါ်ဆုံးမှာပေါ်ချင်တာဒီပုံနေပေါ်ပြီးမှမဟုတ်ဘူးဒီစာရင်ပေါ်ရမယ်ပြီးရင်ဒီပုံလေးလာရမယ်ဆိုတော့ရှင်ဒီကျမတို့ဒီမှာ click ကိုသွားပြီးတော့အပေါ်လေးကိုတင်လို့ရတယ်ဆိုတော့ဒါလေးနဲ့ဖြားလေးကို click အပေါ်တင်လို့ရတယ်ဆိုရင်ဒါလေးအပေါ်ရောက်သွားပြီပေါ့နော်အဲ့လိုဒီကျမတို့လုပ်တဲ့အခါမှာ animate လုပ်တဲ့အခါမှာဒါလေးနဲ့လုပ်လို့ရတယ်ပေါ့နော်ဒီကိုယ့်ရဲ့คลิกလုပ်ထားတာလေးကဒီ anime လုပ်ထားတာလေးကအစင်လိုက်ဖြစ်လားမဖြစ်လားဒါမျိုးဒီမှာလာပြီးစစ်လို့ရတယ် play နဲ့လည်းသူက preview နေနဲ့ကြည့်လို့ရတယ်ပေါ့เนาะဆိုတော့ကျွန်မ play နဲ့ရင်လုပ်ကြည့်လိုက်မယ်ဖြေကျွန်မတို့ခုကျွန်မတို့ခုဒါမြင်ရပြီပေါ့เนาะမြင်ရပြီဆိုတော့ကျွန်မတို့စမ်းကြည့်မယ်ဆိုတော့ click တစ်ချက်ထောက်လိုက်တဲ့အခါမှာ fade in လေးနဲ့ click to disappear ပေါ်လာတယ်နောက်တစ်ချက်ထောက်လိုက်ရင်တော့ဒါခုနကျွန်မလုပ်ခဲ့တဲ့ဟာလေးပေါ်လာမှာပေါ့เนาะ animation လေးဒီလိုလေးပေါ်လာတယ်ဆိုတော့ဒီလိုနည်းအဖြစ်element တွေအကုန်လုံးကို animate လုပ်လို့ရပါတယ်စာသားမှမဟုတ်ပါဘူးပုံမှမဟုတ်ပါဘူးဒီ shape တွေ icon တွေလည်းကိုလုပ်လို့ရပါတယ်ဒီတော့ကျမတို့ဒီမှာပြီးသွားတဲ့အခါမှာပေါ့နော်ဒီ image တွေထည့်ပြီးသွားပြီဆိုတော့ဒီအခု base မှာလက်ရှိရှိတဲ့ပုံလေး shape လေးတွေပေါ့နော်ကျမတို့ shape လေးထည့်မယ်ဆိုတော့ကျမဒီမှာထည့်မယ်เนาะမကျွန်မထည့်ပြပါမယ်ဆိုတော့ဒါလေးတွေမလိုချင်ဘူးလေတော့ကျွန်မဆက်လက်လုပ်ပြီးတော့ delete လုပ်လိုက်မယ်ဆိုတော့ဒီဘက်မှာဒီဘက်ကခရမ်းရောင်လေးမှာကျွန်မ shape လေးတွေထည့်ခြင်းနဲ့ကျွန်မ shape လေးတွေသွားမယ် shape လေးသွားပြီးအခါမှာကော bar shape ကိုထည့်ခြင်းတော့လဲထိုက်တဲ့ဟာလေးထည့်လို့ရတယ် arrow ထည့်ခြင်းလား call out ထည့်ခြင်းလား equation လေးထည့်ခြင်းလားဒါမျိုးလေးထည့်လို့ရတယ်ပေါ့နော်ဆိုတော့ကျွန်မဒီထဲမှာနံပါတ်ဟဇာခွန်လေးပေါ့နော်ဟဇာခွန်လေးတစ်ခုကိုယူမယ်ယူပြီးတော့ဒီမှာရေးဆွဲလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ရသွားပြီပေါ့နော်ကျွန်တော်ဒါလေးရလာပြီပေါ့နော်ဒါလေးရလာပြီးရဲ့အခါမှာကျွန်တော်ဒါလေးကိုချဲလိုက်ပါမယ်ပြီးရင်ဒီအဝါလေးရပေါ့နော်ဒီမှာပေါ်နေတဲ့အဝါလေးကိုသွားပြီးတော့ဒီကာစာလေးချလိုက်မယ်ဆိုရင်အပေါင်းလေးပေါ်လာတယ်အဲ့အပေါင်းလေးမှာကိုကဘယ်လောက်ထိ angle နဲ့သွားကျင်တာလဲဒါမျိုးသွားလို့ရတယ်ဆိုတော့ diamond မှာကိုလုပ်လို့ရတယ်เนาะ diamond ပုံစံဒီပါလုပ်လို့ရတယ်ဆိုတော့အဲ့ဒီဟာလေးနဲ့ရှိမယ်ရှိမယ်ဆိုတော့ဒီထဲမှာကိုကဒီ shape လေးကိုနှိပ်လိုက်ရင်ဒီ shape လေးနဲ့ပတ်သက်တဲ့ဟာလေးပေါ်လာရပေါ့เนาะဆိုတော့ဒီ shape နဲ့ပတ်သက်တာကတော့ဒီဟာလေးတွေဟာ sorry ဒါလေးတွေပါโอเคဒါလေးတွေပေါ့เนาะဒါလေးနဲ့ပတ်သက်ပြီးတော့ကျွန်မလုပ်ပြပေးမယ်ဆိုတော့ဒီထဲမှာ
ใช่ไหมเฟคคาร์อะไรมาจมาก็ที่ว่ามาก็แค่ยังสอแค่ยังเนี่ยตัวไลฟ์พัดเดียวเนาะไลฟ์พัดเดียวยังนี่ก็สั่งยังมาเพียบเลยไลฟ์พัดเดียวยังเชียร์อะไรอย่างว่าอย่างนี้วันนั้นสวัสดีวันอย่างนี้โตไหมมันจะมาเช็ดทับยังไหมเนี่ยตัวนี้ก็ตัวนั้นก็ตัวอีกอย่างนี้ยังก็แต่สั่งยังมาเพียบเลยไม่ใช่อะไรค่ะมันยังสี่เหลี่ยมยังสี่เดียวมาไลฟ์พัดเดียววันเนาะอันนี้ว่าอ่ะสิที่มาฟิกอะไรมาเปลี่ยนมีตัวสิบอร์ดอะไรนี่เปลี่ยนไหมบอร์ดอะไรนี่ตัวจะมาวายองไม่รู้จริงเนี่ยที่วายองนี่เป็นบอร์ดอะไรพิเศษจริงเนี่ยบอร์ดอะไรไม่ใช่เช่นมูแต่สรุปเช่น transparent ลุยใหญ่วายองถ้าลุยใหญ่เนาะวายองนี่เลยช่วยไล่ไหมวะเนาะวายองนี่ช่วยไล่แต่วายองนี่เนี่ยแบบเช็ดตัวอีเบมาพามาบอร์ดอะไรไปเนี่ยผมจะมุดเอาตัวด้านนี้มาบอร์ดมาเลยลุยใหญ่เนาะคุณน่าลืมว่าไปคุณน่าบอร์ดก็เราจะมาคุณน่าพิจารณาลุยใหญ่ส่วนที่อันนี้เรามาติดตามอันนี้สิ่งเราติดตามไหมมาเป็นหมอสักคลิปเนาะแต่จะมาชี้เอาเชฟพี่ไหมชี้ภาษาเราเนี่ยโอเคมาสิ่งสักสักลิงเนี่ยชี้ว่าเนาะทำรู้เรื่องกว่าเราดูยังไงส่วนจะมาทำลิงก์เอาไว้เอาเปลี่ยนเปลี่ยนไหมไปดูเช่นเดชลิงก์ก็ยูฮอร์เรนต์เนี่ยไปตามไหมพี่ไอเชฟมากว่าเชฟดีเดียมาเลยใส่ยี่ดูยังไงใส่เนี่ย number one เนาะnumber 1 ยี่ลูกใหญ่จะดีไซน์ยี่เขามาลาบีบอเนาะซายี่เขามาดีไซน์ลูกยี่เอเดอปอมาพ่อแม่ดีชาร์มเองวะเนาะดีไซน์ลูกปอมาพ่อแม่ดีชาร์ลี่ใหญ่พ่อแม่ชาร์ลี่หันลี่อะไรเนี่ยจะมาดีฟอร์มไปยาวลูกเช่นจะมาเปลี่ยนวิวจะเปลี่ยนวิวไหมส่วนจะมาลาบีบอเอเดอลูกลูกใหญ่ส่วนนี้ดีไซน์ลูกจีลูกใหญ่ป้องเปียงอยู่ยาเลยแล้วติดทายยาอยู่บ่เนาะแล้วผู้สลามะป้ายนี้มาป้าละป้าว่าเลยมั้ยสอทีแกมาเชฟพรีเอลงอยู่ยาเลยไอ้แค่มาสาเทลงอยู่ยาเลยทีนี้ตัวอไลน์เมนต์เนี่ยเชิญอยู่ยาบ่เนาะอไลน์เมนต์เนี่ยเชิญอยู่ยาสอ number 1ဆိုတဲ့ဟာလေးရမယ်ဆိုတော့ဒီဘက်မှာเชฟเชฟပြီးကောင်မှာ line line ရှိမယ်ဗောနော line line ကိုရိုးရိုးဒီဒါလေးလုံလိုက်တော့ line นี่ဖြစ်သွားဗောနော်ရိုး line นี่ဆွဲတာအဲ့ရိုးရိုး line ဟိုမှာသူကပြန်ပြီးတော့အတက်ပြန်လုံလို့ရတယ်เนาะโดมล่ะชีมล่ะเปลี่ยนซ้อมมล่ะอะเตเปลี่ยนลงมล่ะกูกูลงเลยได้คุณน่ะไลน์อ่ะแหละโทนี้ละกองมั้ยบอร์ดไลน์เนี่ยกูอ่ะกูเปลี่ยนเส้นเลยวะเนาะ3พิซซ่าลงมล่ะแดชลงขึ้นล่ะเดี๋ยวก็จะเทปเปิ้ลนี้วะเนาะเทปเปิ้ลนี้กูหญ้านี่ลงขึ้นล่ะแล้วหมดอะตรงนี้ลงขึ้นล่ะแล้วหมดนี่กูอ่ะลงเลยได้สอเดี๋ยวนี้นี่เนี่ยไลน์นี่ลงเลยได้ถ้าก็โยโย่ไลน์อเผ่าวะเนาะสเตรทไลน์ပြန် straight line ပေါ်မှာသွား straight line ရှိရယ် arrow line ရှိရယ် elbow corner cup corner cup polyline scribble ဆိုပြီးရှိရယ်ဆိုတော့ကိုကဒီတည်းကနေပြီးတော့ကြိုက်တဲ့ဟာကိုကို create ယူပြီးတော့ဆွဲလိုက်ရအောင် arrow ဆိုလို့ရှိရင် arrow လေးဆွဲလိုက်ရင်ဆိုတော့ဒီခါကျ arrow ပုံစံလေးဖြစ်တယ်အဲနောက်ပြီးတော့ elbow corner ဆိုလို့ရှိရင်ဆိုတော့ဒီခါကျနေလိုက်တာနဲ့ဆိုတော့ elbow corner လေး elbow corner လေးရတယ်အဲ့တော့သူ့ရဲ့ elbow corner ကဒီလိုလဲလုပ်လို့ရတယ်ဒီလိုလဲလုပ်လို့ရတယ်ตัวตัวอปอร์ตินนี้เนี่ยป่ะเนาะดาริก็ทีนี้มีเทเบิลดิบาริป่ะเนาะชาร์ตดิบาริซวยได้คําว่านี่ดาริอ่ะปูไปอต้องเว้ยเนี่ยเอฟโคเนตานี่อ่ะเอฟโคเนตาพี่อ่ะคําว่าคัพโคเนตาคัพโคเนตาสอทีมากวักเบลูမျိုးคัพโลชินน่ะเลยเบลูမျိုးคัพโลชินน่ะเลยป่ะเนาะทําမျိုးกวักโหเนี่ยสอทีมาคัพนี่ดิลอกๆโลชินเนี่ยเป็นเดี๋ยวเป็นช็อตโลลงได้นี่ open shop กว่าลงได้แล้วคัพเลยพี่อ่ะคําว่าแล้วทุกก็คัพคอร์เนอร์ดาชื่อลูยูคัพชื่อเลยยูคัพก็เนี่ยดิอ่ะตะเฉ็ดพี่หิงดูมาตะเฉ็ดตูพี่หัวพี่รู้สิงี้ดิคัพก็บ่เนาะคัพก็โกส่งเห็นรู้สิงี้อส่งตัดเห็นรู้สิงี้ดิดานี้กูตัวอ่ะตะเฉ็ดตะเข้าไล่ได้ escape ลงไม่ลงรู้สิงี้ดิ close บ่เนาะclose เลยยาตะรู้ตัวส่งเนี่ยเนี่ยมาส่งเนี่ยเฉ็ดเข้าไล่เลยได้แล้วมาส่งนี่ชื่อตัวไอ้ส่งนี่มาจะเนิดได้แล้วสิงคัพဖြစ်ตัวดิคัพเนี่ยจะเรากูใช้แต่ปုံสันนี้ดิถ้าเซื้อได้อ่ะวะเนาะจั๊วเซื้อได้สิงตั้วปုံสันนี้ลงบ่ลงเลยอสวยนี่ลงเนี่ยဖြစ်ตัววะเนาะทํานี่กว่าลงได้ถ้าก็คัพวะเนาะแล้วคัพพี่ไอ้อาคามาพอลีไลน์ก็คุณน่ะคัพเนี่ยจะเราအကွေကောင်လေးပေါ့နော်ပေါ်လီလိုင်းကကြတော့အတဲ့ပဲပေါ်လီလိုင်းကအတဲ့ဆွဲလို့ရတယ်ပေါ်လီလိုင်းကအတဲ့ပေါ့နော်
โอเคดูแล close ဖြစ်သွားတဲ့အခါမှာလိုလီရတခုရှိရာဒီ curve တို့ poly line တို့ကဒီကိုက icon လေးကိုကိုယ်တိုင်ဖန်တီးခြင်းနဲ့ဆိုလို့ရှင်အဲ့ curve တို့ poly line တို့နဲ့ကလုပ်လို့ရတယ်။ဘာကြောင့်လဲဆိုတော့သူက fade color လေးပါထည့်လို့ရတယ်။ fade color လေးထည့်လို့ရတယ်အရင်ကအဆင်ပြေရပေါ့နော်။ဒီကောင်လေး line နေရာကျတော့ line ရဲ့အရောင်ပဲပြောင်းလို့ရမှာ။ဒီမှာကျတော့ fade color ဒီ shape နဲ့လုံးဝတူအောင်ပေါ့နော်။ဒီ shape နဲ့လုံးဝတူသွားတယ်။ shape နဲ့ပုံစံလုံးဝဖန်ချင်ချင်းအဲ့ဒီအချင်းတူတူဖြစ်သွားတယ်ပေါ့နော်ဒါလေးတွေကြတော့ဒါအယောင်လေးတွေချိန်လို့ရတယ်ဒီမှာ line color လေးရှိတယ် line color လေးမှာခန်းအောင်ချိန်လို့ရတယ်ဒီမှာဒီအပြာအောင်လေးချိန်လို့ရတယ်ဒီအပြာအောင်လေးလည်းချိန်လို့ရအဲ့တော့ကြိုက်ကလေးကဒါလေးကိုချိန်လို့ရတယ်ပေါ့နော်ဆိုတော့ဒါလေးက line တွေ curve တွေပြီးသွားတဲ့အခါမှာ comment comment ကတော့ကျွန်မခုနပြောခဲ့တဲ့ comment လုပ်လို့ရတယ် background background ကတော့ဒီ color ဦးပေါ့နော်ဒီအဖြူကတချို့ theme တွေမှာကိုက theme တွေကိုယူသုံးတဲ့အခါမှာတော့လေတချို့ဟာတွေကအဲ့ဒီ theme ကနေပြီးတော့ဒီအသေးပါတဲ့ဟာတွေပေါ့နော်အရှင်မဟုတ်ဘဲနဲ့ default တစ်ခါတည်းပါပီတာဟာတွေရှိတယ်အဲ့ဒီဟာတွေတော့ပြောင်းလို့မရဘူးအရှင်ကိုအက်ဒစ်လုပ်ရတဲ့ဟာတွေဆိုရင်တော့ပြောင်းလို့ရတယ်ပေါ့နော်ဆိုတော့ဒီ background color ချင်းအဖြူလေးပြောင်းပါပေါ့နော်ဒီမှာစရင်ခန်းအောင်တော့ရှိပါရဲ့ဒါပေမဲ့ခန်းအောင်မှမပြောင်းဘာကြောင့်လဲဆိုတော့သူက background color အရှင်လေးနဲ့ပြောင်းလို့ရတာကအဖြူရောင်ဖြစ်တဲ့အတွက်အဲ့ဒီဖြောင်းလို့ပြောင်းမယ်အဲ့တော့အဲ့ဒီအဖြူရောင်လေးကိုကျွန်မက monochrome နဲ့ပေါ့နော် monochrome နဲ့တောင်းမယ်လောက်ခန်းရောင်လေးကိုသူ့ရဲ့ခန်းရောင်လေးမှာပဲသူ့ရဲ့ခန်းရောင်လေးမှာပဲโอเคသူ့ရဲ့ခန်းရောင်လေးမှာပဲကိုကျွန်မအဖြော့လေးသွားခြင်းနဲ့ဒီဘက်ပေါ်ဒီဒီဘက်လေးကိုသွားခြင်းနဲ့ဆိုတော့ဒီဘက်ပေါ့နော်ထုံးပတ်ပေါ့ shadow ပဲလဲတားလိုက်ရတယ် shadow ပဲဆိုရင်တော့အရင်မလောက်ပေါ့နော်ဒီကအချော်လေးပဲပါမယ် okay down လိုက်တာနဲ့ဒီလိုမျိုးပြောင်းသွားတယ်ပေါ့နော်ဒါမျိုးနဲ့ကိုက background color တွေပြောင်းလိုက်ရတယ်ဆိုတော့ background color ပြောင်းလိုက်တဲ့အခါမှာဘယ်လိုလေးဖြစ်သွားလဲဆိုတော့ဒီက line လေးတွေလှုပ်ထားတာလေးကတိတ်ပြီးတော့မလောက်တော့ပေါ့နော်ဆိုတော့ခုနဖြူအောင်လေးကလှရဲဆိုတော့ခုနဖြူအောင်လေးတိုင်းပဲထားမယ်ဒီပြောင်းလို့ရတယ်ကဲဒီ theme ကိုလည်းပြန်ပြန် reset လုပ်လို့ရတယ်เนาะ reset ပြန်လုပ်လို့ရတယ်ခုနရောင်ပြောင်းထားတဲ့အကောင်လုံး reset ပြန်လုပ်ရတယ်ဒါမှမဟုတ် image share လုပ်ရတယ်အဲ့ image ကတော့ခုနကကျွန်မ inside image လိုပဲပေါ့เนาะ inside image လိုပဲထည့်လို့ရတယ်ဆိုတော့ကျွန်မဒီမှာတစ်ခုပေါ့ flower ဆိုရင်တော့ flower လေးရှာကြည့်ရအောင်เนาะအဲ့ဒါလေး flower ဖြစ်တဲ့အတွက် flower လေးရှာကြည့်ရအောင်ဆိုတော့ flower pan လေးတွေပေါ့เนาะ pan လေးတွေနောက်ခံထားမယ်ဒါလေးလိုက်ဆိုတော့အဲ့ပန်းလေးနောက်ခံထားမယ် insert လုပ်လိုက်မယ်အမဒီကနေပြောင်းသွားပါလိမ့်မယ်ပြီးရင် okay အနောက်ကနေပြောင်းသွားပြီပေါ့နော်ပြီးရင် download လိုက်တာနဲ့ဒီမှာပန်းဝင်တဲ့လေးလုံးဝပြောင်းသွားပြီတော့မပေါ်တဲ့ဟာလေးတွေပေါ်အောင်အဖြူအောင်လေးတွေပြောင်းမယ်ဒါလေးတွေအဖြူအောင်လေးပြောင်းမယ် okay ဒါဒီဒီ oh sorry ပါအဲ့လေးရအောင်မြင်ရတယ်ပေါ့နော်ဆိုတော့ဒီမှာဒါလေးအဖြူအောင်ပြောင်းလိုက်မယ်โอเคဒါဆိုရင်ဒီဟာလေးကဒီ background color နဲ့လေးကိုကချိန်လို့ရတယ်ပေါ့နော် image နဲ့လည်းချိန်လို့ရတယ်ဆိုတော့ layout ကျွန်မဒီပုံလေးနဲ့ပြမယ်ဆိုတော့ဒီ slide နဲ့ပြမယ်အဲ့တော့ layout မှာကျွန်မတို့ဒီ slide ကိုတော့ယူလိုက်တယ်ဒီ layout ကိုတော့ယူလိုက်တယ်ဒါပေမဲ့မကြိုက်တော့ဘူးနောက်ထပ် layout ပုံစံလေးပြောင်းရင်လည်းဆိုရင်ဒီ layout မှာတော့ပြောင်းလို့ရတယ်ဒီမှာဂျာဂိုင်နှုန်းနဲ့ဟာလေးပြောင်းရင်လည်းဆိုရင်ဂျာဂိုင်နှုန်းနဲ့ဟာပုံစံလေးဖြစ်သွားရဲ့ကဲblank ပေါ့နော်လောက blank လို့ခြင်းလဲဆိုရင် blank ဖြစ်သွားတယ်။ဒါမှမဟုတ်ဒီ click to add title ပဲဒီပုံစံလေးပဲလို့ခြင်းလဲဆိုရင်ဒီပုံစံလေးလည်းရတယ်။အဲ့တော့ကျွန်မရာဂိုင်းလုံးလေးနဲ့လိုက်မယ်။ဒီပုံစံလေးယူလိုက်မယ်ပေါ့နော်။အဲ့ဒါလေးစင်ရမယ်။ပြီး layout ပြီးသွားတဲ့အခါမှာ theme ခုဒီ theme ကြီးမကြိုက်တော့ဘူး။နောက်ထပ် theme တစ်ခုလို့ခြင်းလဲဆိုရင်လည်းဒီ theme မှာလာပြောင်းရတယ်။အကုန်လုံး edit ပြီးပေါ့နော်။ edit ပြီးရခါလဲပြောင်းရတယ်နော်။အဲ့တော့ဘယ် theme လေးသဘောကျလဲဆိုတော့သူနဲ့နည်းနည်းခက်ဆင်ဆင်ဖြစ်တဲ့ theme လေးယူလိုက်မယ်။ဒီ theme လေးသဘောကျတယ်။ဒါဒီ theme လေးယူလိုက်မယ်။ဒါဆိုရင်အဲ့ theme နဲ့ပတ်သက်တဲ့ဒီ app theme မှာပါတဲ့ font တွေပုံစံတွေအကုန်ပြောင်းသွားတယ်။ဒါဒီမှာကျွန်တော်မြင်ရတဲ့အတိုင်းပေါ့နော်။ပုံစံလုံးဝပြောင်းသွားတယ်။အဲ့တော့သူ့ရဲ့ layout လေးကပါလေးလေးကြည့်ကြည့်အောင်။သူ့ရဲ့ layout လေးကဒီဘက်ကအဖြူရောင်ရယ်ဒီအနီရောင်ရယ်ရှိမယ်။အလယ်မှာရှိမယ်။ဆိုတော့ဒီမှာကတော့ဒါအကြိုင်နှုန်းပုံစံနဲ့သူ့ရဲ့ပုံစံလေးပြောင်းသွားတယ်။အဲ့ထုံးလေး၎င်းပဲပေါ့နော်။ဒါလေးကတော့မပြောင်းဘာကြောင့်လဲဆိုတော့ဒါလေးကသူ့ရဲ့ theme ကိုသူသုံးသွားဖြစ်တဲ့အတွက်မပြောင်းဘူးပါတော့
อดีเลี้ยงมาจังหวะยานี้ลูกจะเนี่ยสอไอ้บางนาทีเปลี่ยนอะไรบ้างเนาะทำให้เนี่ยกว่าเทมนี่เปลี่ยนไม่ได้สอ transition อะคุณนายแอนิเมชันมาดิสไลด์ transition ของทาร์ดูเกย์สอไอ้สไลด์ transition บ้างเนาะมูชันมาเป็นตัวพามาเป็นจอสไลด์วันเนี่ยดูจ้ามาสไลด์วันเอาไปรูปอดีตชนะเลยสไลด์ทูเอาไปรูปอดีตชนะเลยจ้าเอ้สออืมสไลด์กูเนี่ยชื่อปงนายมูลีลูกชนะสอไอ้หากู apply เลเวลจีไหมเนาะอะไรเลเวลจีไหมบอลูบอลนั่นดีปอมเลยลูกโอเคอ๋อที่เรามีเลยบ่เนาะที่เรามีจุดปงนั่นมีเลยพอละบีทำให้เนี่ยกว่า play ลงทุกอย่างเลยไอ้หากูไอ้เราตัว apply all slide มาลูกเชนอะไรกว่าเราชอบมาแข่งจริงมูที่เรามีเรื่องได้ไปตรงอะไรเนี่ยแต่ถ้าจะ apply all slide ลูกเลยอะไรแกมาหกูน้องสไลด์กูเราเรามีเปล่าเช่นเนี่ยน้องสไลด์กูเราเรามีเปล่าไหมดีสไลด์มาเราดีลูกมึงนะดีสไลด์มาจริงเนาะที่บางท่านเปล่าเช่นกูไปเดินเลยเปล่าจะสอบเลยเปล่าเนี่ยนะนี่จะสอบบางท่านนี่ก็ทำมือเลยวะเนาะทำมือเลยเปล่าทำเลยไหมจระที่เรามีนี่เนี่ยที่โอ้ฟลาวเวอร์ช็อกกันนี่มีอ๋อที่บางท่านเลยเปล่าทำอะไรวะเนาะทำมือเลยเนี่ยกูเรียก transition เนี่ยเปล่าเลยอะไร animation เนี่ยเทลุยอะไรแล้วจริงเนาะที่ว่าเช่นอยากให้ด่าตลอดเลยส่งไลน์วะเนาะที่ทูบัสตลอดเลยส่งไลน์เดี๋ยวทูบัสส่งมีตอนแรกเข้ามาจะมา test ฟอร์มันนี่เปล่าไหม test ฟอร์มันนี่เปล่าไหม so test ฟอร์มันไม่เปล่าแค่กล่าวฟอร์มันนี่วะเนาะ background เลยที่ background เลยเลยเช่นเนี่ยกล่าวนี่เปล่าไหม so background มากล่าวมาสุดท้ายนี่ตัว gradient เลยย่าเอ้ย gradient เลยย่าเอ้ยวะเนาะจะมาดูมาดู gradient เลยก็ดิสไลด์มาลงมาก่อนที่ที่อะดิสไลด์มาลงจริงไหมเนาะดิสไลด์มาแบ็กกราวด์มาคาลามาตัวสโตรดคาลาอย่างเงี้ยกรีเดียนอย่างเงี้ย so กรีเดียนเลยก็กรันคัสตอมลงเลยอย่างเนาะมาที่อย่างกูจะรอที่อย่างลงจริงเนี่ยที่อย่างมาจะรออว่าอย่างลงจริงเนี่ย solution ที่อย่างพิจารณาเสร็จแล้วยังสิ้นสุด so เนี่ยที่อย่างลิสต์สมสูงอันนี้อย่างนี้ดูเช่นนี้จ้ะโอเคสำหรับกล้องกาลาลีอันนี้อย่างนี้เปลี่ยนอะไรไหมดูเลยว่าเนาะดูเลยกว่า gradient กาลาลีเนี่ยเปลี่ยนหนึ่งอย่างเลย gradient กาลาลีเนี่ยเปลี่ยนหนึ่งอย่างคุณเอาหนึ่ง image เลยอยู่เลยอย่างว่าเนาะกาลามาจริง gradient ใช่ไหม solid ใช่ไหมนี่มาตู้ไปทางเนี่ย gradient นี่เลยกูรู้เลยอย่างว่าเนาะมาหมดตู้ที่มาเราดีเทมบอก slide เทมเนี่ย live เยอะตัวดีอย่างนี้เราตัวไปทางเนี่ยจะพอนี่เนี่ยตู้ไปทางก็ที่มาถ้าเราจะพกกาลานี้ก่อนเนาะถ้าพกกาลานี้เราก็เชนอย่างเลยอย่างนี้เลยเชนตัวอย่างเลยแล้วอย่างนี้สิ่งผู้ป่วยสอดอย่างนี้เชนอย่างทำให้เนี่ยกว่ากาลามาดูดูอย่างเลยสอดกาลาปีเอ็กซ์เข้ามาทัสฟอร์มันดีลามีก่อนเนาะทัสฟอร์มันมาจะมาที่มาดูจับไหมที่ทัสฟอร์มันมาจะมาอยู่ตรงชี้ไล่ไหมฟลาวเวอร์ช็อปฟลาวเวอร์ช็อปมาสมมติเช่นอย่างตรงโรสกูยาวมาไหมสอดโรสก่อนเนาะดีโรสเรียกว่ากูดีจัสก็จะมาเราเปลี่ยนเราไล่ได้เราไล่ได้เข้ามาจะมาพาปอล่าเลยสอบดีป้ายนี้เรียกปอล่าเลยดีอันนี้พี่อ๋อดีที่ปอล่าเลยแล้วดีดาลี่เรียกมาเลยสิดีเนาะดาลี่เรียกมาเลยทับเบอร์สิดีสอบดีประมาณตรงดีมาดีเฟลคาล่าเฟลคาล่าก็ดีคาซาบอเนาะทัสว่ากูด้วยแล้วว่าเฟลคาล่าเราไล่ได้ปอลี่เอาพี่อ๋อไม่ใช่ยังต้องดีปอลี่เอาพี่อ๋อไม่ใช่ไม่เอาพี่อ๋อไหมไม่เอาลงไล่ได้คำว่าเพราะว่าดีทัสบอสก็ไม่เอาเพี้ยตัวเลยสับลักพิงมานะลักพิงกาลาเลยโอเคจุดมีอะไรเราลุยใหญ่เป็นตุ๊กพอเราเลยกว่าใหญ่ยิ่งลุยใหญ่พอเรากูพี่เอาไปเช่นละพี่เอาลุยใหญ่ so shame เนี่ยยูยูเดนามานะยูยูเดนากูว่าดี shame เนี่ย shame กูยูยูพี่เอามายูยูรักแอนรักแองเกอร์สุดนะจุดมีทัสบอสกูเลยกว่าแต่สมองกูเลยกว่าทำไมเชฟปงนั้นมันเลยครีเอทลุลุยใหญ่กว่าเนาะเชฟกูจะได้ยืดยาวมือไว้เนี่ยเป็นตัวอย่างไลน์ไซกูเลยทุนละกองเป็นตัวใหญ่แล้วปูเราอยู่ไหนไหมเอ๋อะไรดีกูสั้นๆเลยนะทุกท่านโอเคเอ๊ะดาวโซลูชันเนี่ยรูสกูมาดาแต่สมองกูมาอันที่ยาวหน่อยฮะดิแล้วมีเยอะขามาดีแต่สมองกูเปลี่ยนมีเยอะขามารูสกูดีOswald สูเร่ฟังมันรู้เชียงมุจมารุเรฟังอยู่ในสูร
นั่นเลยเออนั่นเลยโรแมนติกซะอ๋อดีดีถ้าเรียกว่าเนาะจะมูเลยซะปนไหนมาเลยดูเช่นนั้นเลยซะปนไหนมาเลยรู้ไหนไหมก็ถ้าเรียกเลยซะปนไหนมาเลยพี่ตัวพี่แล้วดีว่าเบมาต้องใช้ช่องสกัดตัวเองฟังใส่ปนเนาะถ้าเสียใส่ส่วนไอ้ถ้าเสียใส่ก็อินฟลูเอนซ์ตัวเลยอะไรยานี่เลยอินฟลูเอนซ์ตัวเลยอะไรใกล้กว่าดูแค่มาปีท้ายฟังใส่กูเลยตอนวิ่งเลยกูตายยูเลยอะไรดีเซ็ตเช็คกันนั่นเองหัวเลยเช่าเสร็จเช่าเสร็จสูตรเช่นเซมบีบีแล้วก็ทีนี้เนี่ยฟังใส่ชีลุยอะไรแล้วฟังใส่ปีตอนแรกเข้ามาตัวบูโลลุยอะไรบูโลลุยอะบูโลเนี่ยเนาะที่มาเราตีเปลี่ยนมาปูเนาะบูโลลุยอะไรอ่าบูบูวิ่งหน้าต่อเลยเป็นตัวซ้อมยาวลุยอะไรเนี่ยเอากระอันดับไลน์ตาลุยอะไรเนี่ยตัวกาลาลีเปลี่ยนลุยอะไรตัวกาลาลีจะมาว่าเอาวางนี้เปลี่ยนไปวางอย่างเราตีที่ยาวนี่วะเนาะเออที่ยาวนี่ยาวไหมสำหรับลืมทุลีผิดตายวะเนาะดาวใจเนาะ black เอ๋ pink เอ๋ light พัดเดียวนะคุณเราทำอยู่เพราะว่าอวัยวะนี่เนี่ยสำหรับจะโดนที่เสียสมชีกายวะเนาะสำหรับลืมนี่เนี่ยกูเอ๋ like กูเลย interesting พี่อ๋อ attractive พี่อ๋อกูรู้มีอะไรสำหรับกาลาเปียวมีอะไรเข้ามาไอ้ห่าวเด็กก็ highlight รู้มีอะไรยาว highlight ปอมเปียวเนี่ยสำหรับจังหวะที่ป้ายอย่างนี้เนี่ยจะเปียวอะไรไหมอันนี้ต้องเปียวโดยธรรมดาที่อุสลามะปะสไลด์ช่วยเปลี่ยนมาตัวไฮไลท์ไปลุยาวะเนาะสอไฮไลท์กาลาสุดเลยตัวว่าเลยสมมติว่าที่สาวมาสูรุษเองเยจี้อาสูรุษเองไฮไลท์มาป่าสอเป็นไฮไลท์ไปนั้นมาป่าทำมือเปลี่ยนเลยแต่ในตู้เย่ที่สไลด์มาในทุนนี้มันเก่าไปหมดเนาะทำมือไฮไลท์ลุยาเองสอไฮไลท์ลุยาเด็กเข้ามาจะมาที่ตัวบางนี้พี่ตัวเองโรสกูมาเอาวันนี้โรสกูมาเปลี่ยนนี่ว่าไฮไลท์ลุยาเองทำมือเลยว่าพี่ก็จะมาบลูเจียงซอ transparent อย่างลงไหลไหม transparent กับสลับอย่างลงไปวะเนาะสลับอย่างลงไปอ่ะ transparent ลงไปพี่อะขามาเนาะพี่อ่ะที่ highlight เลยพี่อะขามาที่ว่ากำมองตัวจริงไหมมองมา solution เนี่ยเล่นเชลุยายที่สามมาเล่นเชลุยายเนาะคุณอาปงนี่มาเล่นเชลุยายตัวเป็นเข้ามาเล่นไปลุยายที่ alignment ก็เราจะมาเล่นเช่นเดียวกันเนาะเล่นบลูเจียงไปบัดดาวนี่ไปบัดดาวตัวลุยายเล่นไปบัดดาวเราท้าจะลงว่าเลลูกเดียวเลยอย่างเลลูกแล้วมองซาจังที่แบบว่าเราเป็นนักพากย์ตัวอันนี้ท้าละแล้วเราจะรอดี progress ในปุ่มยาติดตามซาจังในจังในสิ่งนี้ติดยังไม่ติดตามวะเนาะจะมาเลลีไปทำไหมที่เลบีเข้ามาพอเอาเลลูกเลยฟาดีเกลไลน์แม่มาเนาะพอผู้ปูเจนละเลมาไปท้าเจนละเอากูปูเจนละทำให้กูรู้เลยไอ้ตัวเลมาไล่จ้ะเลมาอันนี้มันก็ปุ๊บเดียวแซนอาจับอยู่เซมีเอ็ดอันนี้มาท้าไล่เด็กแล้วท้าเรียกจะรอดีซาเจ้าเนี่ยบ่เนาะซาเจ้าเนี่ยจะเอาจากกว่าบ่แล้วที่ซาเจ้าเนี่ยจะเอาจากกว่ากูจะมาปิ้งไปบุตรก้าแล้วที่มันมาที่สไลด์เลยมันจะมาปิ้งไปไหมแล้วจะมาท้าซาลีนักขู่บ่เนาะซาลีนักขู่ยาวิสโรเชนที่ซาลีจะมาคุณละที่เจ้าเนี่ยเจ้าของเจ้าบล็อกความเนี่ยสุดเราจะมาลุกยามเนี่ยสุดซิงเกิลสุดเราก็วันหมดเนาะคือจะมาวันกว่าไหมส่วนนั้นเลยว่าจะตายปีสุดที่เช่นไม่รู้เพียวอะไรไหมเนาะแต่ว่าตู้เย่พอได้บ้านได้มาพอละมาได้มาปูเบียนเนี่ยมาวันเนาะสุดที่มาวันไปสิเนี่ยเจ้าวัยวันไปสิปูเจ้าได้วันเนาะที่ดับเบิลสุดเราก็นั่นละมาเราเนี่ยเราวันเนาะเนี่ยเราเจ้าเนี่ยแล้วตู้มาที่มาเลยที่ before paragraph วันเนาะที่อับบ้ามาที่ว่าอับบ้ามาตัวเท่จริงละที่ว่าอับบ้ามาตัวเท่จริงละวันนั้นจะมาวางไว้ยามไปแต่ที่พ่อมาสเปย์เท่จริงละที่เอามาทับยาสเปย์เท่จริงละปีที่เอามาทับยาสเปย์เท่จริงละก็มีเลยวันนั้นส่วนไอ้ฮาลิมีเลยฮะก็ที่ add space ตัวฮารูบ์แต่ add space before paragraph เท่าไรก็โซเชียลวันนั้นที่เราตัดเรื่องมาท่าโอเคแต่ว่าเราต้องเดินตีมันทำมีวะเนาะยันนั้นตู้นัดเข้าดูไรเดี๋ยวเขาจะโดนดิเจวายโดนดิเจวายส่วนท่านี่มันจะมาก็ไปดูไรไหมเพจดูไรไหมส่วนที่ฮากูจะมาดูที่นี่เจ้าของเนาะโรสมาเบรบิสเวนเนี่ยเจ้าของในนี้เล็กแต่เช่นนี้รูมุกดูไรเลยยายนั่นแหละรูมุกเพจอะไรเนี่ยเล็กแต่ตัวเองที่นี่ทำเนาะอพยพหาเนี่ยเป็นผู้กวาดเลยที่เอาก็หาโซเชียลเนี่ยเล็กแต่ตัวเองทำอะไรเนี่ยตัว
กว่าวิวกูเรียกเชิงวิวอะไรสกัดกัสตันสเปซินเนี่ยอะไรวะเนาะถ้ามีกัสตันสเปซินเนาะคนละองศาลูกเช่นลูกเช่นเนาะกัสตันสเปซินตัวเนี่ยวะเนาะเนี่ยมันเนี่ยเนี่ยสัมผัสตัว1.7เราสิสัมผัสมีสิ1.7อืมเกิดเราจะ1.7พี่ต่อยลูนี้เนี่ยถ้าสายเจ้าเนี่ยจะกว่าวิวเชิงวิวอะไรนี่เราพูดอะไรตลอดเลยพูดอะไรไม่ใช่เช่นคนนู้นเป็นสลามาพี่เนาะพูดอะไรพูดอะไรตลอดเลยวันทุกที่ตลอดเลยพูดอะไรมามาสตาร์ลี่ตลอดเลยที่อาดาลีดาลีตลอดเลยโอเคทามิโอลี่ตลอดเลยวันทุกที่จะรู้เช่นเลยวันทุกที่มามาทามิโอลี่ตลอดเลยทามิโอลี่เลยตลอดเลยสองทีมิโอตลอดเลยวะเนาะมันได้จำนวนเช่นดาลิโอนามาลิโอแกมิโออันสลับอย่างนั้นเลยถ้าสมมติเช่นสี่เอาปะเนาะยี่ข้ามาที่อินดัสที่อินดัสก็เราเลยคุณอะไลน์แมนเนี่ยไลน์แมนก็จะรู้ว่าที่แบบใครได้เชื่อไปอ่ะอินดัสก็จะนั่นเนี่ยเช่นที่ความเชื่อเลยอ่ะแต่ดีครีสอินดัสเนี่ยเดี๋ยวมาเลยโลเคชันไปปะเนาะเดี๋ยวก็ฮาลีอ่ะเดี๋ยวก็กูตัวเลยเดี๋ยวก็ฮาลีอ่ะเดี๋ยวก็กูตัวเลยสอดมาเลยโลเคชันไปตัวไอ้ตานี่กูว่าตัวเลยอ่ะสอดเดี๋ยวมาเราตัวจะไม่เชื่อก็คือว่าเรียก increase intensity ก็ไม่ว่ากูพูดไหมเป็นก็ไม่รู้จริงๆตัวนี้ decrease intensity แล้วทำให้ดีกว่าเชิงใหญ่พี่อยากเข้ามา form of option เดี๋ยว clear format clear format ส่วนที่ clear format พี่พูดก็การที่มาใจร้อนอะไรไหมเนาะชอบยังไงโอเคแล้วเรา clear format ยังลงไหมส่วนนี้คุณอ่ะโอ้เมียนี่ช้าได้แล้วที่ปูเราทาราดีวะไอ้ยองเปียงหน้าเนี่ยกงลุงเปียงมีวะตัวอย่างนักกูได้เปลี่ยนชุดตัวให้บ้านะเราฟอร์มที่เราฟอร์มมาแล้วแกเดี๋ยวฟอร์มออปชั่นมาโซลูชันเนี่ยคุณอะไซแอนด์โรเตชันใช่ไหมเป็นโพสิชันใช่ไหมเทสฟิตติ้งเทสฟิตติ้งใช่ไหมแล้วเป็นดรอปเชลูใช่ไหมดรอปเชลูตัวสามมาเลยดรอปเชลูชาลุยาเลยเป็นรีเฟลชันเลยตัวลุลุยาเลยสัสามมาเลยดรอปเชลูชาลุยาเลยบ้านะdrop share ชาลุยายตอนนี้มาจิมารุที่อย่างนี้หลุดเช่นเนี่ยวะเนาะเดี๋ยวก็วาลีเนี่ยสิตาลีเนี่ยสิแม่ฮอบบี้เดี๋ยวก็ฮาลีเนี่ยต้องอาศัยตัวได้วะเนาะอันเคอร์ชิเม่ distance เนี่ยเม่ distance solution ด้วยเอาไปต่อให้ฮาลีไอ้ตัวนั้นเนี่ยเลยเดี๋ยวเราดิฉันเราใส่ไม่สู้ radius ก็รอโอเคอาจจะตัวนี้ละไปวะเนาะสวัสดีเรื่องนี้เนี่ยเลยท่า drop share สาริวเล่ drop share ลุลุยอะไร สาริวเล่ drop share ลุลุยลุลุยยาตัว image เดียวเล่ drop share ลุลุยอะไร แล้ว format is option ที่เข้ามา animate สวยเนาะตัวที่ dashboard ตะคู่กูตะเข้า dashboard ตะคู่กู dashboard มาเปล่าเบสสาริมีอะไรเปล่าสาจ้องยี่เป็นมีอะไรตัว dashboard ตะคู่ลงไหมตะคู่ลงตัวดาววะเนาะ dashboardตะคู่ลงมาตัวแอนิเมชันตะคู่ไปเปียสอกูว่าซาจาวนี่อะหมายจีโกตะจาวเนี่ยสิกูว่าตั้วจินเนี่ยสรุษิงทัสบอกตะคู่จินสิครีเอทกะเนาะอะอะนี่เราใช่มั้ยสอดิมาเนี่ยเป็ดเอ็มมูจะฟลายอินฟรอมท็อปท็อปกันนี่จะจาลาจินเนี่ยสอดาเมลีลงเลยอ่ะแอนิเมชันอ่ะเนาะคุณน่ะปะไปตั้วเลยสวยแต่จมไม่ปะเนาะสอดิเชคเชคมาสรุษิงเนี่ยตุกูแชร์รูชาเลยอ่ะเนาะตัวแชร์รูชาลุยายเช็คมาส่วนเนี่ยแชร์รูชาลุยายตัวแชร์รูว่าเราที่มาเราเตะบีเอามาปอที่มาชาบยามเองมันนั่นเนี่ยตัวเตะบีเอาชาบยามเองเนาะโอเคที่มาส่วนยี่ transparency ก็เนี่ยเป็น distance นี่เช็คชาเลยเออถ้าส่วนยี่โอเคถ้าส่วนยี่ที่มาตัวเลยเช็คชาลุยายเป็นตัว reflection เลยเป็นลุยายเช็คชาบีเอา reflection เลยเป็นลุยายถ้าดีซาดาริมันไม่รู้ป่ะเนาะดิมันเชฟดิมาเลยแชร์รูดิชาลุยาเลยอินเทสฟิตติ้งเลยลงเลยอ่ะทัสฟิตติ้งอ่ะทัสไลน์ลงนะแฮงกิ้งมันน่ะอยู่เลยลงนะถ้าเราซามะรู้ရှင်ปูပြီးတော့ညင်ตาပါလိမ့်မယ်โอเคအဲ့ position ကတော့ခုနကကျွန်မပြခဲ့ဟာပေါ့เนาะဒီ slide မှာဘယ် position သွားရှင်တာလဲကွာရွေးလို့ရတယ်အခုက image မှာပြခဲ့တဲ့ဟာတွေလဲစရန် rotation ညာတယ်လေအကုန်လုံးတူတူပဲဆိုတော့ทำမျိုးလေးကျွန်တော်တို့လုပ်လို့ရတယ်။ဟောစင်တိတ်ပြမပေါ်ဘူးပေါ့နော်။တိတ်ပြမပေါ်တော့ဒီနားလေးဒီတောင်လေးမှာထားလိုက်မယ်။ Okay ။ထဲကစာလေးကိုလည်း
ตีไล่ maybe 12แล้วเนาะ12 to down ยาวไป14แล้วโอเคอะไรลืมทับไปแล้วเนี่ยทับไปฮะโอเคอะไรดี down นี่มาวะเนาะ down นี่มาท่าไล่ไปโอเค so ที่ test form มาเลยจังหวะเก็บไปตัวยี่เก็บไปตัวยี่สุดท้ายมันยังเล่นส่งตัวยี่วะเนาะมันยังเล่นส่งตัวยี่ที่ที่ test กูเลยที่คุณอะไรดีใจอะจะมาคุณอะ test มาจอดว่าเลยสรุปว่าดีเช่นเท่ากับ test กูเลยคุณอะทีจะมาเช่นมาลูกยาตัวดูวะเนาะเช่นมา black pink ในรูสเนี่ยลูกยาตัวดูมีอีกอย่างนี้ก็ลูกชอบอ่ากูเส้นเดียดลูกยาวลูกยาเอ้บุลเล่เลตเชนตาลูกยาเอ้บุลเล่เลตเชนตาลูกยาเอ้มีแอนิเมชันเลยแอนิเมชันอะไรลูกยาเอ้ตัว shape กูเลยแอนิเมชันลูกยาเอ้วะเนาะ shape กูเลยแอนิเมชันลูกยาเอ้ตัว shape กูเลยแอนิเมชันลูกเอ้วะเนาะใช่คุณเลยแอนิเมชันลงเลยถ้าสมมติแอนิเมชันนี่จริงจริงอ่ะผมว่าเนาะน่าลงท้ายเลยคุณจะมาเรียนมาด้วยอย่างนี้สําหรับที่มาป้อนนี่จ้าละเลยเอากันนี่ตัดไปทำมือเลยป่ะเนาะทำมือเลยเนี่ยจะมาเรียนแอนิเมชันนี่ลงเลยโอเคถ้าสมมติมาเรียนมาจะว่า two bars ที่ two bars อาจารย์ผมจะพิจารณาสิ่งนี้ two bars คุณเลยเข้าเลยอ่ะเนาะมันดูยังไงประมาณนี้เลยโอเคเมนูเผาเลยอ่ะเนาะโอเคสแตมป์เล่นเลยอ่ะสอดีอ่ะป้าเมนูป้าเอาจะมาเปรียบๆไปมั้ยเมนูป้ามาประมาณสักไฟล์หมดเนาะไฟล์ก็ดีค่ะที่ไฟล์แชร์เลยอ่ะไฟล์แชร์น่ะดีแบบพอลงมาเลยเนาะแล้วจะมาได้ป่ะโอเคทีนี้ก็จะเนาะดี presentation ลงลูก presentation เต็มพอมั้ย document เต็มพอมั้ย spreadsheet พอมั้ย file พอมั้ย copy drawing พอมั้ยได้ทําลงเลยอ่ะopen ก็จะดีกว่าเป็น slide ก็เป็น presentation ก็เป็น slide ก็ open ลงขึ้นมาได้คือรู้อย่าง input slide ดีมา input slide รู้เลยอ่ะเนาะไอ้หาดีเปรียบๆในคราวนี้อ่ะเลยยังไม่ต้องเหมือนเนี่ย input slide ก็กูต่อไปก็ copy ลงขึ้นมาเนาะ copy ลงขึ้นจริงๆดูมี input ลงรู้อย่างสอจมาดี christmas slide นี่ก็ input ลงขึ้นได้สวัสดีดีเดียวมาดิสไลด์นี่ตัวจ่ายวะเนาะไอ้มาจ่ายตลอดอยู่ด้วยอ่ะสวัสดีมาดิสไลด์นี่ว่าตัวจ่ายด้วยดิสไลด์นี่กูสไลด์ลงเลยมั้ยพี่อินพุตสไลด์ลงมั้ยโอเคตามนี้เลยเนี่ยกูอ่ะอินพุตลงเลยอ่ะพี่สวัสดีมาที่มาปล่อยไปวะเนาะคริสต์มาสเพรสเซนต์อินโฟกราฟิกสุบิยอปล่อยมาได้ถ้าสมมุติว่าถ้านี้กูจมารู้เห็นอ่ะพี่โอเคจะมาดูทีมาคริสต์มาสบ่งเลยมีอะไรวะเนาะไอ้เรา import นอกทุกคู่ทำไปแล้วจริงไหมคุณน่ะที่ copy ออก Christmas ฮาลีเว่ copy ลงไหมเนาะทีมา Christmas ฮาลีเว่ copy ลงได้ค่ะมาสลัดกว่าลงไล่ได้วะเนาะสลัดลงไล่ได้ทีนี้ก็คริสต์มาสปูเลยสลัดเลยสลัดลงไล่ได้คำว่า keep original things ราลีเผาไล่มาสุยดีคู่จมารู้ชื่อแทงบ่เนาะจมารู้เยแล้วชื่อยื้อท่าได้แทงปုံนั้นนั้นဖြစ်ตัวเลยจมารู้ท่าแล้วชื่อแทงปုံนั้นนั้นဖြစ်ตัวเลยบ่เนาะถ้าမျိုးလေးเนี่ยလဲตัวกูโกยสไลด์แทงเนี่ยလဲညှိလို့ရတယ်จมารู้ว่าဒီมา flower shop เนี่ยလောက်ထားတယ်ဒီอย่างปုံนั้นแทงလို့ဖြစ်တဲ့အတွက်ရိုးရိုးရှင်းရှင်းလေးဖြစ်ตัวเลยဒီမှာကြတော့ဒီဘွားဟာကြတော့ကျမတို့ဒီသူ့စီကပါလာတဲ့ဟာကိုလုံးဝထပ်တူညီကြကူးလာတာအဲ့တော့သူ့စီကပါလာတဲ့ကာလာတွေပါ냐ဒီပုံစံတွေကအကုန်လုံးပါလာတယ်ပေါ့နော် background အစားပါလာတယ်ဒီအောက်မှာကကြသူ့ရဲ့ original style လို့ခြင်းမူကျမတို့နဲ့ညှိကျင်တယ်အခုလက်ရှိရှိရဲ့ flower shop ဆိုတဲ့ site နဲ့ညှိကျင်တယ်ညှိကျင်တယ်ဆိုတဲ့အတွက်သူ့ကာလာလေးအကုန်လုံးညှိပေးရပေါ့နော်ဒီမှာတော့သူက text လေးရတော့မပြောင်းဘူးပေါ့နော် text လေးရတော့မဖြစ်သွားလဲဆိုတော့ပြောင်းလေးဖြစ်သွားတယ်ကျတော့အရင်လေးပြင်ပြအောင်ပါဘောနော်မြင်ရအောင်မြင်ရအောင်ရောင်လေးโอเคဒီလိုမျိုးရောင်လေးတော့ပြင်ပြအောင်တာဘောနော်ဒါမျိုးလေးနဲ့ဒါကိုယ့်ရဲ့ slide နဲ့လည်းညှိလို့ရတယ်ဆိုတော့ဒါ input slide ပြီးသွားတဲ့အခါမှာ make a copy ကက
ပဲဟောက်ကော်ပီလုပ်ချင်တာလေဒီ slide တွေကိုပဲရွှေပြီးတော့အတက်တစ်ခုစောက်လို့ရတယ်လို့အတက်တစ်ခု copy လုပ်လို့ရတယ်လို့ဒီ presentation တစ်ခုလုံးနဲ့ copy လုပ်လို့ရတယ်အဲ့တော့သူများတွေစီကို email ပို့လို့ရတယ် download လို့ရတယ် download တဲ့အခါမှာ powerpoint download လို့ရတယ် otp document pdf plain text ပြီးရင်သူပုံနေနဲ့လည်း download လို့ရတယ် jpg file ရယ် png file နဲ့လည်းသူ download လို့ရတယ် photographic file နဲ့ download လို့ရတယ် svg file နဲ့လည်း download လို့ရတယ်ပေါ့နော်jpg တို့ png တို့ download ရှင်သူ့လေ png ဆိုလို့ရှိရင် photoshop မှာပြင်လို့ရတယ်ပေါ့နော်ဆိုတော့ဒီကနေလဲ download photoshop မှာလဲသွားပြီးပြင်ချင်းပြင်လို့ရပါတယ် make offline make available offline ကတော့ဒါဒီ slide ကိုလုံးဝ offline ပြင်မှာပေါ့နော် offline ပြင်မယ်ကိုပြင်နေတဲ့ဟာသူများရေမမြင်ရအောင်ပေါ့နော်တကယ်တမ်းကို line တက်တဲ့အခါမှာမြင်ရမယ် make offline လုပ်လိုက်လို့ရှိရင်ဒီနေရာလေးမှာပေါ့နော်အဲ့နော်ဒီနေရာလေးမှာဒီနေရာလေးမှာသူကဒီဟာလေးမပေါ်ဘဲနဲ့ save to drive မပေါ်ဘဲနဲ့ save to your device ဆိုပြီးတော့ပေါ်တယ်ဆိုတော့အဲ့လိုမျိုးနဲ့ကွာလုပ်လို့ရတယ်ပြည့်ရခါမှာ version history လည်းကြည့်လို့ရတယ်အမ်ဘယ်သူတွေဘယ်လိုပြင်ခဲ့လဲဆိုတာဝင်ကြည့်လို့ရတယ်ပေါ့နော်နောက်ပြီး rename ပြင်လို့ရတယ် rename ပြင်တဲ့ခါဒီမှာလာပြင်လို့ရတယ်ပေါ့နော်ဒါတော့ flower shop ဖြစ်တဲ့အတွက် flower shop ဆိုပြီးတော့ပဲကောင်းစင်လေးက auto သူကလုပ်ပြီးရယ်ဆိုတော့ flower shop လေးပဲမပြင်တော့ဘူးပေါ့နော် rename ပြည့်ရခါမှာ move ဒီဟာကိုဘယ် move မှာလဲကိုယ့်ရဲ့ slide ကိုဘယ်ကို move မှာလဲဆိုတော့ကိုယ့်ရဲ့ drive ထဲကိုလည်း move လို့ရတယ်လို့ဘယ်ထဲကိုလည်း move လို့ရလဲဆိုရင် share with media ကိုလည်း move လို့ရတယ် share with media ဆိုကိုယ်နဲ့ share ထားတဲ့ folder ရှိရင်ပေါ့နော်ကိုယ်နဲ့တခြား share ထားတဲ့ folder ရှိလို့ရှိရင် move လို့ရတယ်ဒီဘလို folder ကြီး share ထားလဲဆိုလို့ရှိရင်ဒီမှာ CAD ဆိုပြီးရရှိတယ်IET page postering ဆိုပြီးတော့ရှိတယ်ဆိုတော့အဲ့ထဲကိုကိုယ်ရွှေ့ချင်တယ်ဆိုရင်အဲ့ဟာ click လုပ်ပြီးတော့ဒီမှာကိုကဒီရက်မှာပဲရွှေ့ချင်တယ်ဆိုရင် move here နှိပ်လိုက်တာနဲ့ဒီ file ကအဲ့ဒီ folder ထဲကိုရောက်သွားတယ်ပေါ့နော်ဒီလိုနည်းနဲ့သူများနဲ့ share ထားတဲ့ဟာတွေကိုလည်းရွှေ့လို့ရတယ်ပြီးရင် star ထဲကိုလည်းရွှေ့လို့ရတယ် star ထဲကဟို drive မှာပေါ့နော် drive မှာ star ထဲရွှေ့ထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ slide ကဒီ drive master ကိုနှိပ်လိုက်တာ ਨੇ ပေါ်လာမယ်ပေါ့เนาะဒါကတော့ move ပေါ့ move ပြီးတဲ့အခါမှာ drive shortcut add to add shortcut to drive ဒါလေးကိုလည်း shortcut drive ပေါ်မှာလည်းပေါ်အောင် shortcut လေးထောက်ဆောက်ထားလေးရတယ်တဲ့ move to trash ကတော့ဖြတ်လိုက်တာပေါ့เนาะဖြတ်လိုက်တဲ့ဟာမှာလုံးဝဖြတ်တာဒီချက်ချင်းဖြတ်လိုက်တာမဟုတ်ဘဲနဲ့ရက်30ကြာပြီးတော့မှဖြတ်တဲ့ထဲကိုပို့လိုက်တာပေါ့เนาะပြောလည်းပြောရရင်တော့ firewall နဲ့ထည့်လိုက်တာပေါ့ဆိုတော့ဒါကတော့ publish to the web publish to the web ဆိုတော့ website ကိုဒါ publish လုပ်တာဆိုတော့ website နဲ့လည်းဒါနဲ့ဒီ Google site နဲ့လည်းချိန်လို့ရရပေါ့နော် Google site Google ကလည်းဒီ Google slide ပြင်ရော Google site SIP site ရှိပြီးရပေါ့နော်ဆိုတော့အဲ့ရာလေးတွေသူချိန်လို့ရတယ်ဆိုတော့ဒီက document detail ကြည့်လို့ရတယ် language ကြည့်လို့ရတယ် page setup page setup လေးလည်းအရေးကြီးလို့ဒါလေးပြောလိုက်မယ်ပေါ့နော် page setup ကကျွန်တော်အခုကတော့ white screen 169 white screen 169ကျွန်တော် white screen 169ကိုမလိုချင်ဘူးပေါ့နော် standard 43ပဲလိုချင်တယ်ကစားလို့လို့ရတယ်နော်ကစားလို့လို့ရတယ်ကျမ1 1ချိုးလို့ခြင်းတယ်1 1ချိုးပါနော်တစ်လမချိုးအဲကျမဒီမှာစင်တီမီတာရှိရယ်ပိုင်းရှိရယ်ပစက်ရှိရယ်ပစက်ဆိုတော့ကျမဒီမှာ920ပါနော်920 920 1080 resolution နဲ့လို့ခြင်းတယ်ဒီ apply နဲ့လိုက်လို့ရှိရင်920 1080ဆိုတော့ကျွန်မလုပ်လိုက်တာက width ကို920 height ကို1080လုပ်လိုက်တဲ့အတွက်ဒီလိုလေးဖုန်းရဲ့ဖုန်းမှာပေါ်တဲ့ပုံစံမျိုးလေးပေါ်လာရပါတော့။ဒါမျိုးလေးလည်းသူကတခါတည်းသူကညှိပေးသွားတယ်။တခါတည်းသူကညှိပေးသွားတယ်။ဒါပေမဲ့ညှိပေးပေးမယ်လို့လည်းသိပြောမလောက်ဘူးပေါ့နော်။ဆိုတော့ခါတိုင်းတိုင်းပြန်ဖြစ်ခြင်းလည်းဆိုရင်undo ပြန်လုပ်လို့ရတယ်။ဆိုတော့ကိုကဒီ slide ထဲမှာလဲကို down ညင်တဲ့ပုံစံနဲ့ပေါ့နော်။ကို present လုပ်ချင်တဲ့ page size နဲ့ပြန်ပြီး resize ပြန်လုပ်လို့ရတယ်။အဲ့တော့အရန်ကိုအဆင်ပြေရဲ့။ဒီကျမ undo ပြန်လုပ်လိုက်တဲ့အခါဒီလိုလေးပြန်ပြီးဖြစ်သွားပြီပေါ့နော်။ကိုရဲ့ပုံစံတိုင်းနဲ့ပြန်ဖြစ်သွားပြီ။ဆိုတော့ဒီမှာ find ပြီးတော့ရဆိုလို့ရှိရင် edit edit မှာဆိုရင် undo redo cut copy paste paste without formatting delete duplicate select all find and remove select all ဆိုတာကတော့ဒီ slide တွေအကုန်လုံး select လုပ်လိုက်တာပေါ့เนาะဒါမှမဟုတ်လို့ရှင့်လေကို element တစ်ခုကိုပေါ့เนาะစာသားတစ်ခုကို select လုပ်ထားရဆိုလို့ရှင့်လေအကုန်လုံးကို
ဒီ slide ပေါ်မှာရှိတဲ့ element တွေကိုလုံးကို select လုပ်ပေးသွားတာပေါ့เนาะဒါကတော့ select all ပြီးအခါမှာ view view မှာဆိုလို့ရှိရင်တော့ slide show ရှိတယ် slide show ရှိတယ် motion ရှိတယ် motion ကတော့ခုန animation လုပ်တဲ့ motion ပေါ်လာမယ် template ရှိတယ် template ကကိုယ့်ရဲ့ကိုကြိုက်တဲ့ပုံစံကို theme လုပ်ထားလို့ရတယ်ပေါ့เนาะ grid view ကတော့ခုနကျွန်မပြခဲ့တဲ့ grid view ပေါ့เนาะ theme zone ရှိမယ် ruler ruler ကတော့ဒီတော့ slide မှာပေတံလေးနဲ့လုပ်လို့ရရယ်ပေါ့နော်ပြန်လေးနဲ့လုပ်လို့ရရယ် so snap to ပြန်လေးနဲ့လုပ်လို့ရရယ်ပြီးတော့ guide guide ဆိုတာကဒီအကြောင်းလေးတွေပေါ့နော်အကြောင်းလေးတွေကျွန်မ vertical guide လေးပြမယ်ဆိုတော့ vertical guide တွေဒီလိုမျိုးလေးဖြစ်သွားတယ်ဆက်ကျွန်မဒီ vertical guide ကြီးမလိုချင်ဘူးပေါ့နော်ဆိုတော့မလိုချင်ဆိုရင် show guide ကိုဖြောက်လိုက်ရင်ဒီလိုပေါ်သွားပြီโอเคဒီမှာကျွန်မ rulerรูล่าก็ไม่มีจริงป่ะเนาะเปยน่ะไม่มีจริงဆိုရင်ทําให้ลงเลยได้เปลี่ยนพอจริงเนี่ยဆိုရင် view มาตั้วပြီးတော့ show ruler เปลี่ยนลงเลยได้ view view ပြီးရခါမှာ insert insert มาဆိုရင်လဲ image ထည့်လို့ရတယ်ဗောเนาะ image ကကျွန်တော်ခုနပြပြီးသွားပြီ text box လေးပြပြီးသွားပြီဒီမှာ audio လဲထည့်လို့ရတယ်ဗောเนาะ slide มาလဲ audio file นี่ထည့်လို့ရတယ် audio file อ่ะကိုယ့်ရဲ့ဒီmy drive ထဲမှာရှိတဲ့ဟာကိုလည်းထည့်လို့ရသလို share with me ကလည်းထည့်လို့ရတယ်ဆိုတော့ဒီ untitled ကိုထည့်လိုက်မယ်ပေါ့နော် untitled ဆက်လက်လို့ထည့်လိုက်တယ်ဆိုလို့ရှိရင်audio sign လေးပေါ်လာလိမ့်မယ်ဆိုတော့ဒါလေးက audio ထည့်တာပေါ့နော် audio ထည့်ပြီးတဲ့အခါ video လည်းထည့်လို့ရတယ် video လည်းထုံနေလောက်ကောင်းမယ်ဒီ image နဲ့အတူတူပဲပေါ့နော် video လည်းကိုယ့်ရဲ့ device ကနေပြီးတော့ထည့်လို့ရတယ်in youtube ကနေလဲရှာလို့ရတယ် drive ကနေလဲထည့်လို့ရတယ် shape လဲကျွန်မပြောပြီးပြီ table ဒီထဲမှာလဲကျွန်မတို့ table ကြီးထည့်လို့ရတယ်ပေါ့နော်ကျွန်တော်တို့ table ကြီးထည့်လို့ရတယ်ဆိုတော့အော်ဒီမှာဒါလေးကဒီ icon လေးပေါ်လာမယ်ဆိုတော့ဒီ icon လေးကိုကျွန်မတို့ဒီ present လုပ်နေတုန်းဒီ icon လေးကို play လိုက်မယ်ဆိုလို့ရှိရင် on click ဆိုရင် play မှာပေါ့နော်ဆိုတော့ဒီဟာလေးကို click လုပ်လိုက်တယ်ဆိုလို့ရှိရင်သူ့ရဲ့အတန်လေးတွေပေါ်လာပါလိမ့်မယ်ตัวไอ้อตันนี่ปอลาบาเลยมั้ยสรอกดาลีดาမျိုးนี้เนี่ยแหละออดิโอนี่แท้เลยอ่ะเจ้ามาไม่แท้ป่ะတော့ไม่พ่นป่ะတော့ပါဘူးเพราะสอดีหานี่ก็บดุเยอตันไฟล์นี้แหละไม่ตีเยด้วยจ้ะไม่รู้ป่ะเนาะดาลีเจ้าไม่พ่นป่ะတော့ทําแค่ไหนมั้ยโอเคทีတော့คุณน่ะก็วิดีโอมาเทไปเนาะเทไปซวยแต่table လုပ်ဖို့အတွက် blend တစ်ခုယူလိုက်မယ်နော် okay blend ဒီမှာ table စောက်မယ်ပေါ့နော် table စောက်မယ်ဆိုရင်လည်းတော့ dots မှာလည်းစောက်လို့ရတယ်လို့ဒီမှာလည်းစောက်လို့ရတယ်ဆိုတော့ကျွန်မက65လုပ်ရင်လည်းဆိုရင်ဒါတူ table create လုပ်ပြီးသားဖြစ်သွားရင်အဲ့ဒီမှာလည်းကိုက table တွေဘာတွေမှာရေးလို့ရရပေါ့နော်ဒီ table ဆွဲတာတို့ဘာတို့ကတော့ Google Docs မှာတေချာလေးတည်ရမယ်ဒီ slide မှာဆိုရင်တော့အချက်ချက်တော့သိပြီးတော့ပြောပြတော့ပေါ့နော်ဒီမှာ edit ကတော့ခုန text ကြီး editor တို့ color တွေ editor တို့ဓာတ်ရတော့အကုန်တူတူပဲပေါ့နော်ဒီတော့ cell တစ်ခွက် table ကတော့ cell နဲ့ဒီ Google Sheet နဲ့တူတယ်ပေါ့နော် cell တစ်ခွက်မှာခုန color တွေမှာထည့်လို့ရတယ်ဒီ fade color လုပ်လို့ရတယ်ပြီးရင်သူ့ရဲ့ border ကိုလည်းအနက်ရောင်ပြောင်းနေတယ်အနက်ရောင်ပြောင်းလို့ရတယ်ตุ๊ดกว่าแท้ป่ะเนาะตุ๊ดกว่าแท้ปั้งฉินเนี่ยตุ๊ดกว่าแท้ปั้งนี่อ่ะดิมาจิมาชาลุตะเนี่ยเอาท่องไล่มั้ยဆိုရှင်ဒီညာလေးမှာတခြားไฮแท้ปูပြီးတော့အလက်ရောင်လေးနဲ့ဖြစ်နေရယ်ဒီလေမောင်ရောင်လေးဖြစ်နေရယ်ဒါမျိုးလေးလုပ်လို့ရတယ် task ကလည်းခုန alignment နဲ့တူတူပဲပေါ့เนาะ task alignment နေချိန်လို့ရတယ်ခုနจิมา flower shop ရယ် rose ကိုပြသွားတူမျိုးပဲ alignment နေချိန်လို့ရတယ်ဆိုတော့ဒါလေးကတော့ table ပေါ့เนาะထပ်ထည့်ခြင်းနဲ့ဆိုလို့ရှင်table ထပ်ထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီ table မှာ right click ထောက်ပြီးတော့ right click ထောက်ပြန်လုပ်လို့ရတယ်ဆိုတော့ကျွန်မဒါလေးကိုတစ်ချက်ပြပေးပါမယ် task ကကျွန်မဒါလေးကို task လေးကို right click ထောက်ထားလို့ task နဲ့ပေါ်တာပေါ့နော်အဲကျွန်မဒီ cell လေးကို cell အကွက်လေးကိုကျွန်မတို့ဒီမှာမလုပ်ဘူးပြီကျွန်မတို့ cell အကွက်လေးပေါ့နော်ဒီ cell အကွက်လေးကို select မှာ click ထောက်right click ထားလိုက်လို့ရှင်အရင်ကအရင် control set ပြန်လုပ်လိုက်မယ်နော်
ชอบดีรู้ทุกคนเลยสละเราไลฟ์ไปก็เลยทำอะไรเช่นเนี้ยตัวรู้แต่รู้แต่เทปมาเทมนะเอามาเทมนะทำมุกอลันไปมาเทมนะใช่ไหมทำมุดีรู้เพียงละทำมุกอลันเพียงละทำมุดีดีเบียร์เพียงละปีน้องพี่อ่ะดีมาเซลวะนะดีดีสาวทุกคนเลยมาชโลมนะดีมาชโลมไลเดคามามาชทุกคนพี่ตามเองสุดรอดีเอามาเซลเพียงละมาวะนะปีดีฟอร์มอลออปชันมาฟอร์มอลออปชันมาเลยตัวพี่อ่ะน่ารู้มีวะนะเสียเนี่ยเสียมาตัวพี่อ่ะเลยเปลี่ยนรูปยาเลยสติมาเนี่ยลาพี่อ่ะเปลี่ยนรูปยาเลยวะนะสุดรอจ้าวรู้ตัดมาดัตเตเวลี่วะเตเวลี่ก็ฮักูรูดลูรูดลูดาครีเอทรูรูยาบาร์เลยวันที่ฮาริโอยาวนี่เลยเปลี่ยนกินเนสิคุณอ่ะไปข่าวอะไรมาไปอย่างนี้เทมเองทำมันเนี่ยกว่าเทรูยาเลยซาดาวูอะไรมาเชมเองอีอะไรมาพิเศษเช่นเนี้ยสิอะไรมาพิเศษดีสวัสดีมาลูกนะรูสปีเอคามาซัมฟลาวาบ้างนะซัมฟลาวาลิสวะทำมันเนี่ยว่าทีเบรีครีเอลูรูยาเลยแต่ทำมันเนี่ยครีทีเบรีใช่ไหมทีเบรีเอคามาอะไรกูก้าชาติมาเทรูยาบ้างนะชาติมามาบาเทรูยาเลยก่อนหน้าเทรูยาไลน์เทรูยาไปเทรูยาเลยสวัสดีอะไรก้าอีน้องเพื่อนน้องกูดิ Google Slide กับบาก้าวเลยสุดอ่ะ Google ชินเนี่ยเชื่อลุยายวะเนาะ Google Slide กับ Google Slide กับ Google ชินเนี่ยเชื่อลุยายเลยสุดอ่ะ Google ชินเนี่ยเชื่อเดียวคำว่า Google ชินมาวะเนาะชาติกราฟดีสวยทับอีอ่ะดิชิปมาลาบีอ่ะมีตัวเชื่อลุยายเลยสอบฟรองชิปกันดีสุดเลยชิ้นจังหวะแรกสวยทับเลยกราฟดีวะเนาะสวยทับเลยกราฟดีที่มาบอกเลยสอบไอ้กราฟดีเนี่ยตัวบีอ่ะใช่ solution I grab ดีเนี่ยตอนนี้ใช่เลยยังดีสิที่อะไรกูเจอวิวว่าเนาะจังหวะเราไม่ใช่ดอกจะดีอะไรนี่เนี่ยจังหวะเราใช่เลยยังเนี่ยข่าวมา diagram นี่เนี่ยกว่าเทเลยยัง diagram สุดแรกข่าวมา diagram มันมีชื่อว่าเนาะจังหวะอะไรนี่เนี่ยตีเลยโอเค diagram มา solution เลยดี grid diagram ชื่อเนี่ย hierarchy ชื่อเนี่ยใช่ process ใช่ relationship ใช่ so ง่ายใช่เนาะ timeline ใช่ so timeline ก็ทารีตัวใหญ่ so จะทารีเท่าไหร่ไหม so ทารีเท่าไหร่เดี๋ยวจะรู้ใช่ไหมที่มาตัวดูบอลาบีบอเนาะอ๋อหนี้เนี่ยเลยอาจจะมาดูไดอากรานี่เท่าลุยอะไรนี่นักกู้บริษัทเท่าลุยอะไรเดี๋ยวจะรู้ใช่ไหม what are they เท่าลุยอะไร what are so เรื่องตัว test ball เนี่ยตัวที่อาเซนดูเนี่ยทำไม what are ก็เรื่องปงดีบอเนาะปงดีดีตู้กูจีโลยาเลยตีโลยาเลยทำไมตู้จะเช็คตู้เย่ดีข้าสากูบ้างนะทัศน์กูตู้เย่บอสกูจีไล่ทำไมลุลุจีไล่แต่จะมาถามดิจ้าวันนี้คุณอาสามารถตั้งเลยพี่ตัวเองทำมาโอเคป่ะโอเคสุดเลยฮาริวุลุจีเนี่ยสอดอันตรายสิกไหมจีไล่เด็กทำมาโอเคสุดเลยว่าอะไรบอกละบีอะไรว่าอะไรกันจะมาดีกว่ากันนี่สวยไล่ไม่สวยยาตัวเองรู้เรื่องอะไรเป็นเชิงอะไรแต่เรื่องว่าอะไรเป็นอะไรวะเนาะรู้ว่าปงดีวะโอเคไอ้หมอมาตัวเปลี่ยนรู้ยาเองยาวในบริเปลี่ยนรู้ยาเองก็ต่อจิมมาเอเรียมาสิที่ฮาริมใจเอเรียมาที่บางส่วนมาซีมีบุรีท่าเจเน่วะเนาะยาวมาซีมีบุรีโอเคซีมีบุรีท่าเจเน่แต่จะมาเราเชื่ออะไรเนี่ยแต่เรื่องเชื่อตัวเองแต่เรื่องเชิงอะไรเชิงอะไรก็เราตอนนั้นสองยามีอะไรพี่ดาวเล่นเล่นเชลุยอะไรก็ไม่ไปลุยอะไรอันนี้ไม่ลุยอะไรทำอะไรก็ลุยอะไรว่าดาวว่าอาลูกอะไรว่าบีเอเข้ามาไหมไหนอะไรชอบคนแบบพี่ตัวเองไหนนี่อะไรบอลลี่ไหนนี่ชิมไหมส่วนนับยอดแอนิเมชันแอนิเมชันก็ชอบคนแบบพี่ตัวเองบ้างเนาะมูชิมสูบยอดที่เทเวลีจ้าละไม่ส่วนไอ้เทเวมาไอanimation นี่ลงเรียกไหมเป็น link เชิงไหม comment news slide แล้วจะมาคอมพิวเตอร์ไปด้วยมั้งเนาะพี่เข้ามา format มา solution ตัว test format มามาแต่ดี what at มาตัว alignment นี่ไปเชิงลงยาวตู้ใจจะเนี่ยช่วยอะไร alignment เราเชิงลงยาววะนะตู้ลงเรียกอะไรก็โบลงเรียกอะไร ideal ที่ลงเรียกอะไร borderline นี่ตัวลงเรียกอะไร time นี่ลงเรียกอะไรวะเนาะพี่format มาตัวจะมาเราอะไรเรา test กูยิ้มมาซาดาวจีมาดีฟอร์มเดียบอลามาบ่เนาะพี่ทีเบย์เอเย่ฟอร์มเลยลุยยัยเนาะจังหวะทีเบย์ฟอร์มเดียบยาบิ
ဒီမှာတေဘယ်လေးရွေးပြီးတော့တေဘယ်ရဲ့ဖော်မမှာဆိုရင်သူက row တွေထည့်လို့ရတယ် distribute row distribute column ဒါမျိုးတွေထည့်လို့ရတယ်ပေါ့နော်ဆိုတော့ဒါမျိုးနည်းနဲ့ကျမတို့လုပ်လို့ရတယ်ပြီးရခါမှာ format ပြီးရခါမှာ slide slide ကတော့ကျမခုနပြောခဲ့တဲ့ဟာပေါ့နော်ဒီပထမအဦးဆုံးပြောခဲ့တဲ့ဟာပေါ့ new slide ထည့်လို့ရတယ် duplicate delete skip move page background layout transition theme ပြီး change theme arrange မှာဆိုရင် order arrange ကဒီဟာပေါ့နော်ဒီ element တစ်ခုပေါ့ဥပမာ table ကိုမတော်မြင်တာအောင်ပြောပါကျွန်မဒီမှာပဲတော့ခလေးနဲ့ဒီ slide မှာပြပေးမယ်ဒီ slide မှာဆိုရင်ဒီ element လေးပေါ့နော်ဒီ element လေးတွေကအဲ့ဒါအပေါ်မသူ့ရဲ့ပုံမှာရှိနေရာဆိုတော့အဲ့ဒီပုံမှာမရှိခြင်းဘောနော်ဒီဟာကိုကျွန်မ rose နဲ့ပြမယ်ဆိုတော့ဒီ rose ရဲ့စာသားရဲ့အပေါ်မှာဒီ shape လေးရှိနေရာဆိုတော့ဒီ shape လေးကိုကျွန်မတို့အောက်မှာရှိခြင်းလဲဆိုရင် order ကိုတော့ဒီ bring send to back လောက်လိုက်တဲ့ဆိုရှင်သူရအောက်မှာဖြစ်သွားရေဆို send to back လောက်လိုက်တဲ့အခါဘယ်လိုရောက်သွားလဲဆိုတော့ဒီ send to back လောက်လိုက်တော့သူ့ကို select လုပ်လို့တော့အဆင်မပြေတော့ဘူးပေါ့နော်အဲ့တော့သူ့ select လုပ်လို့အဆင်ပြေအောင်ဆိုရင် order မှာ bring to form ပြန်ယူရတယ် sorry ဒီ task ကတော့ bring to form ဖြစ်နေတဲ့အတွက် bring to send to back ပြန်လုပ်ကြတယ်အဲ့တော့မှဒီမှာပေါ်လာတာပေါ့နော်ဒီ shape တွေလက်ထုံးလေးလောက်ကောင်းမယ်ဒီပေါ်နံပါတ်1 shape လေးလည်းထိုးနေလည်းကောင်းမယ်ဒါလေးက order ပေါ့နော်အဲဒီ visual design တွေတော့ပေါ့နော် design တွေတော့မှဆိုရင်တော့ခေါ်တာတော့ layer လို့ခေါ်တာပေါ့ slide မှာဆိုရင်တော့ order ဒါနဲ့ဒီ visual design မှာဆိုရင်တော့ဒါမျိုး layer လို့ခေါ်တာပေါ့နော် layer တွေမတူ layer တွေနေကိုကလည်းအပေါ်အောက် edit လို့ရတယ်ဆိုတော့ဒါလေးက order ပေါ့နော် arrange ဆိုတာဒါလေးပါပြီးရခေါင်မှာဒီအဲခေါင်မှာဒီအခါမှာဒီဟာပေါ့နော်ဒီ element တွေကို तू ကစန္ဒာပြန်ချွေလို့ရတယ်စန္ဒာကို page လို့ရ vertically လုပ်မလား horizontally လုပ်မလားစန္ဒာလုပ်လို့ရရပေါ့နော်ဆိုတော့နောက်တစ်ခုကကျ to arrange ပြီးလို့ရှင် rotate rotate ကိုလည်းကျွန်တော်ကပြပြသွားပြီပေါ့နော် rotate ကတော့ formal option ထဲမှာလည်းပြပြသွားပြီ right ဒါလေးတော့ပြီးပြီပြီးရခါမှာ to tools က to spelling နေလဲဒါမျိုးလုပ်ပြီးလို့ရရပေါ့နော် spelling နေဆိုရင် तू က underline နေလုပ်ပြီးတယ် spell check ရှိမယ်spell check okay spell check saying no spell suggestion เนี่ยだမျိုးလဲကိုရေးထားတာမှန်လားမလား spell လေးနေမှားလားဆောင်းလုံးပေါင်းလေးနေမှားလားမမှားလားမှန်လားဒါမျိုးကြည့်လို့ရတယ်ဆိုတော့ explore ကတော့ तू explore ဆိုတာကတော့ဒီမှာဒီ web နဲ့ပေါ့เนาะ dots နဲ့ဘာတွေလုပ်လို့ရမလဲဆိုတော့ तू share လို့ရတယ်ပေါ့เนาะဒါလေးကသိပြီးတော့အသုံးမများပါဘူးဆိုတော့ link object တဲ့link object okay link object တွေလည်းသူကရှာလို့ရတယ် tools မှာ render လေးစုံနေပေါ့နော်ပြီးရင် dictionary လည်းသူကရှာလို့ရတယ် dictionary လည်းကွာထည့်ထားလို့ရတယ်ပေါ့နော် dictionary okay ဒီမှာ dictionary မှာရှာလိုက်တယ်ဆိုရှင် love ဆိုတာက noun နဲ့ verb ရှိမယ်အများကြီးသူ dictionary ကြာလာရပါတော့ကိုကမသိလို့ရှင်ဒီထဲမှာတခါတည်း dictionary နဲ့ dictionary ကိုတုံးလို့ရတယ်ဆိုတော့အဲ dictionary ပြီးသွားတဲ့အခါမှာပြီးဒီ voice type speaker note တို့ကတော့သိပြတော့ဟိုဟာအသုံးမများဘူးပေါ့နော်ဒီ speaker note မှာမှအောက်မှာ speaker note လေးထည့်လို့ရတယ် speaker note ဆိုတာကဒီကို present လုပ်တဲ့အခါမှာပေါ့နော်ကိုရဲ့ဒီ slide မှာ notes လေးတွေကိုပတ်လို့ရတယ်အောက်မှာပေါ့နော်အောက်မှာ notes လေးမှတ်လို့ရတယ်ဒီမှာ click to add ဖြစ်တဲ့အတွက်ဒီစာသားကတော့ဒီပထမဆုံး flower shop ရဲ့ flower shop ရဲ့ main item မှာ main item မှာပေါ့နော် main item မှာဆိုတာမျိုးကိုဒါမျိုးကသူက notes လေးတွေထားထားလို့ရတယ် notes လေးထားတယ် notes လေးထားတဲ့အခါ create ချင်ပို့ပြတိတားလိုက်မယ် okay create ချင်ဒါမျိုးလေးပုံမယ်ပေါ့နော်ခုနကကျမပြချင်တဲ့ grip လေးပေါ့ဒါမျိုးလေးပုံပဲဆိုတော့ဒါမျိုးချက်တော့မယ် Okay ဒါ flower shop မှာ drum speaker note တွေကိုလည်း voice နဲ့လည်းသွားထည့်လို့ရတယ်လို့ဒီစာနဲ့လည်းထည့်လို့ရတယ် script editor ကတော့ဒီ docs နဲ့သိပြောမဆိုင်ဘူးเนาะ script editor ကဒီ Google ရဲ့ဒီ website to application ကို coding မိုင်းလို့ပြသဆိုင်ပါတယ်ဘောတော့ဒါတော့ဆိုင်ကျန်တဲ့ဒီမှာ8 on 8 on လေးတွေကတော့တခြား
ဒီ slide မှာကိုကဘာတွေတောင်းလို့ရမလဲဆိုတော့ကိုကထည့်လို့ရတယ်။သွားပြီးတော့အဲ့အဲ့တော်နေထည့်လို့ရတယ်။အဲ့တော်ဆိုတော့က application တွေပေါ့နော်။ဒီ slide နဲ့ချိန်လို့ရတဲ့ application လေးတွေကိုဒီအဲ့တော်မှာသွားပြီးတော့ရှာပြီးထည့်လို့ရတယ်။အဲ့တော့ဒီမှာအဲ့တော့ဒီမှာဆိုလို့ရှိရင်ဒီမှာ equation editor တို့ slide 2 box google slide တို့ credit slide 2 box insert icon အများကြီးရှိရပါတော့ဆိုတော့ဒါမျိုးလေးတွေကိုကလုပ်လို့ရတယ်သွားပြထည့်လို့ရရပါတော့ရဟပ်ကကြတော့ဒီ slide ကိုဘယ်လိုသုံးရမလဲဆိုတော့ကိုကြည့်လို့ရတယ်တခု site နဲ့ပတ်သက်ပြီးတခုအခက်ခဲရှိရဆိုလို့ရှိရင်လည်းအဲ့မှာ google ကိုသွားပြီးတော့အခုညတောင်းလို့ရတယ်။ပြီးရင် privacy channel service ပြီးရင်ဒီမှာ keyboard shortcut လေးလည်းကြည့်လို့ရတယ်။ဒါဆိုရင်တော့ပုံပြလွယ်တာပေါ့နော် keyboard shortcut နဲ့ကြတော့ဒီ mouse တင်နဲ့တွားပြီးတော့မထောက်ချင်တဲ့လူတွေက keyboard shortcut လေးနဲ့လုံနိုင်ပို့ပြီးတော့အဆင်ပြေရပေါ့နော်။ Okay ခုရ slide ကိုအားလုံးပြင်ပြီးသွားပြီပေါ့နော်။အခုအားလုံးဒါကျင်းတ်ပြီးပြင်လို့ပြီးသွားပြီဆိုလို့ရှိရင် share လုပ်ပေးလို့ရတယ်။ဒီမှာတော့နောက်ဆုံးကြံတာဒီနှစ်ခုပေါ့။ Okay share ပြလို့ရတယ် share တဲ့ခါမှာဒီမှာ main နဲ့လည်း share လို့ရသလိုဒီ get link နဲ့မှာလည်း share လို့ရတယ်ပေါ့နော် main နဲ့လည်း share လို့ရတယ် get link နဲ့လည်း share လို့ရတယ်ဆိုတော့ဒါကျမတို့ဒီမှာပို့ထားတဲ့လူတွေပေါ်တာပေါ့နော်အဒါနဲ့ကျမမ share ခြင်းဘူးဒီဟာကိုဒီ link ရတဲ့သူတိုင်းဒီ link ကိုနှိပ်လိုက်တဲ့သူတိုင်းဒီ slide ကိုမြင်စေရမယ်မြင်စေခြင်းနဲ့ဆိုလို့ရှိရင် check anyone to the linkแค่อันเนี่ยทุกแต่ลิงก์ปี้อ่ะคําว่า viewer viewer ဆိုရင်တော့ဒီ link ကိုကျမလိုချင်တဲ့ဟာပေါ့เนาะဒီ link ကိုနှိပ်လိုက်တိုင်းမြင်စေရမယ်မဟုတ်ဘူးဒီ link ကိုမြင်တိုင်းမြင်တိုင်းဒီ link ကိုရတဲ့သူတိုင်းနှိပ်လိုက်တဲ့သူတိုင်း edit နိုင်ရမယ်ဆိုရင် editor နေနဲ့ကိုကလုပ်လို့ရတယ်ခဲ့ကွာစိတ်ကျင်တဲ့သွားပြီပေါ့เนาะeditor နေနဲ့ကိုသူများကို share ပေးခြင်းနဲ့ဒီ gmail နဲ့ share ပေးရတာအဆင်မပြေဘူးဆိုလို့ရှိရင်ဒီလို link နဲ့လည်း share ပေးလို့ရတယ် damn နိုင်မယ်အင်းဒါအရင်က copy လုပ်လိုက်ပါတော့ copy လုပ်ပြီးရင် down လိုက်လို့ရှိရင်ဒါသူ့ရဲ့ link ကဒီ slide ရဲ့ link က edit link ဖြစ်သွားတယ်ပေါ့နော်ဒီမှာဒီမှာဆိုရင်ခု edit link ဖြစ်သွားတာအော်မဖြစ်သေးဘူးအော်ခံ edit ဖြစ်သွားတယ်ဆိုတော့ change ပြန်လုပ်လိုက်မယ်နော်အဲ့တော့ restart တက်ပြန်လုပ်လိုက်မယ်ဒီ slide လေးကိုကိုမလိုချင်တော့ဆိုရင်တော့ restart တက်ပြန်လုပ်ပါတော့မကြည့်စေချင်တော့ဆိုရင်တော့ restart တက်ပြန်လုပ်ဒီတော့ရပြန်လို့ပြီးတော့ downing လိုက်ရင်ရပြီဆိုတော့ဒီမှာ talk log လေးပေါ်သွားပြီဆိုတော့ဒါတွေက share တာပေါ့နော် share ပြီးတဲ့ခါမှာဒီဘက် share ရပြီးမှရှိရဲ slide show လေးနောက်ဆုံးကျန်တာလေးဒီနှစ်ခုပဲကျန်တာပေါ့နော်ဟုတ်နောက်ဆုံးမိလေးနေနဲ့ဒီနှစ်ခုပေါ့နော်ဒီနှစ်ခုပဲကျန်တာဆိုတော့အခုကတော့ဒီဘက်တစ်ခုပေါ့နော်ဒီဘက်တစ်ခုရဲ့ဒီဘက်တစ်ခုရဲ့ဒါလေးရဲ့ okay အဲ့ပရမောင်းတို့ဒီဘက်က slide show slide show ဆိုလို့ရှိရင်သူ့ကိုဒီ presenter view လဲလုပ်လို့ရတယ် presenter view ဆိုတော့ကတော့ဒီ Q&A နေနဲ့ view speaker note တွေပါသူကကြည့်လို့ရတဲ့ဟာပေါ့နော် presenter view သွားလို့ရတယ်ဒါမှမဟုတ်ရှင် slide show လဲသွားလို့ရတယ် start from beginning လဲသွားလို့ရတယ်ပြီးတော့ရင်းဆုံး presenter view okay speaker note မှာဆိုရင်တော့ဒါလေး speaker note ရှိရပါတော့audience to the audience သူကဒီ speaker view ဆိုလို့ရှိရင်ဒီဟာကို slide လုပ်နေနေပါတော့ sorry okay slide one ဒီဟာကိုကဒီဟာကိုကိုကဒီဟာကိုလုပ်နေနေမှာဟို audience တွေနဲ့မေးဖြေတွေပါပါလုပ်လို့ရတယ်ပေါ့နော်ဒါမျိုးလေးက presenter view ပေါ့ဆိုတော့ဒါမျိုးလေးကိုကလိုချင်တယ်မလိုချင်တော့ဆိုလို့ရှိရင်လိုချင်တော့ဆိုလို့ရှိရင်အပေါ်မှာသူကဒါလေးမလိုချင်တော့ဘူးဆိုရင်ဒါလေးကိုလွတ်လိုက်လို့ရှိရင်ဒီဟာကို stop share stop share လုပ်မယ်ပေါ့နော် stop share လုပ်ဖို့အတွက် stop share လုပ်ဖို့အတွက် escape ကိုနှိပ်လို့ရတယ် okay ဒါဆိုခုနကဒါ presenter show one presenter view ပေါ့နော်ဆိုတော့ presenter view မဟုတ်ဘဲနဲ့ကိုက slide show အနေနဲ့လည်းပြလို့ရတယ်ဆိုတော့ slide show အနေနဲ့ပြမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ slide show ပေါ့နော် slide show ပြတဲ့အခါမှာကျွန်တော်တို့ဒါလက်ရှိရောက်နေတဲ့ဟာဒီ clip တစ်ချက်ထောက်လိုက်တိုင်းကျွန်တော်တို့ဒါလေးမြင်ရမယ်ဆိုတော့ခုနကကျွန်မလုပ်ထားတဲ့
ဒီ animation လေးပေါ်လာမယ်ပေါ့เนาะဒါကကျွန်မနှိပ်လိုက်တာကျွန်မဒီခုနဖိုတိုလေးကိုပေါ့เนาะဖိုတိုလေးကိုနှိပ်လိုက်တဲ့အခါမှာ google.com ဆိုတဲ့ဟာလေးပေါ်လာပါတယ်ဆိုတော့ google.com data diary ဆိုပြီးတော့ပေါ်လာပါတယ်ဆိုတော့ကျွန်မခုနဒါလေးပေါ့เนาะဒီဟာလေးကို click လိုက်တာအလေးပေါ်လာပါတယ်ဒါမျိုးနည်းနဲ့လည်းကို presentation လုပ်နေနေပါတော့ကို presentation လုပ်နေနေကို link ပြချင်နေဆိုလို့ရှိရင်ဒါမျိုးနဲ့ပြလို့ရတယ်ဆိုတော့နောက်တစ် slide နောက် test slide တစ်ခုကိုသွားမယ်နောက်တစ် slide မှာဆိုရင်လည်းနေနောက်တစ် slide မှာဆိုရင်လည်းခုနပုံစံမျိုးလေးတခါတည်းလာပါမယ်အားလုံးပြီးသွားပြီဆိုရင်တော့escape နဲ့နှိပ်လို့ရတယ်ဒါမို့အပေါ်မှာပေါ်နေတဲ့အများများလေးနဲ့ပေါ့နော်အမချက်လေးကိုလည်းနှိပ်လို့ရပါတယ်ဒါဆိုရင်တော့ဒါ slide show နဲ့ဒီ meeting တွေမှာ present လုပ်လို့ရပါပြီနောက်ဆုံးဒီ present လုပ်ပြီးသားလည်းပြီးပြီဆိုတော့ဒီမှာဆိုလို့ရှိရင်လည်းသူ present ကိုမှကိုယ့်ရဲ့ device မှာလည်းဒါခုန present လုပ်တာပေါ့နော်အမ် meeting မှာလည်းသွားပြီး present လုပ်လို့ရတယ်ဒါဆိုရင်ဒီမှာအခုအပရက်ဇန့်တူရဲ့ meeting ပေါ့နော်အဲ meeting တွေဘာတွေသွားရှိလို့ရှိရင်အဲ့ဒီ meeting ကိုကို link ဝင်ထားတယ်ပေါ့နော် link ဝင်ထားတဲ့ zoom တော့လကောင်းဒါမှမဟုတ် google meet တော့လကောင်းဒါမျိုးနဲ့သွားချိန်ပြီးတော့ slide ကို present လုပ်လို့ရတယ်သွား google meet နဲ့ပေါ့နော် google meet နဲ့သွားချိန်လို့ရတယ်ဆိုတော့ google meet နဲ့ဆိုတော့ပုံပြအဆင်ပြေတာပေါ့နော်ပြန် comment history comment history ကတော့ဒါကျွန်မခုနထည့်ခဲ့တဲ့ mouse pad ကိုဘယ်သူတွေ comment ပေးခဲ့တယ်ဘယ်သူတွေကတော့ဒီ comment ကို resort ပြန်လုပ်ခဲ့ပါတယ်ဆိုတဲ့ဟာလေးကိုဒီ comment history မှာပြန်မြင်ကြည့်လို့ရတယ်ဆိုတော့ဒီဟာလေးကတော့ကျွန်မတို့ဒါ slide ကို google slide ကိုဘယ်လိုစပြီးတော့browser မှာရှာမလဲပြန်စပြီးတော့ဘယ်လိုအသုံးပြုမလဲဆိုတော့အကြောင်းအရာလေးကို sharing လုပ်ပေးသွားတာဖြစ်ပါတယ်အားလုံးကိုဗီဒီယိုဆုံးထိကြည့်ပေးသားတဲ့တရားအားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကအားလုံးအတွက်အကျိုးရှိတယ်အကျိုးရှိစေရလို့စေရဆိုလို့ရှိရင်ဒီဗီဒီယိုလေးကို like လုပ်ပြီးတော့ channel လေးကို subscribe လုပ်ပေးပါနောက်ထပ်အားလုံးအတွက်အသုံးဝင်တဲ့အကျိုးရှိတဲ့ဗီဒီယိုလေးတွေနဲ့တူပြန်လာခဲ့ပါမယ်